ဘောဓဝတ္တိ1353ခုနှစ်ဥဒုဝတ္တန္တတောင်းလဲလာကံ6ရက်နေ့ညတွင်မွန်ပြည်နယ်ပြည်လုံးရဲ့တောင်တော်ဓမ္မပူဇာတော်အကြောင်းတိုင်း၌ကျင်းပအပ်သောဓမ္မမိဂ္ဂနာပฏิပဌာစေစကားတရားအလုပ်ပြီးဝဲ၌ဟောကြားအပ်သောသံတတိလူရကျိုးခလတရားတော်ဘယ်လိုဒီကနေ့ညဘယ်လိုဘောရေကြတဲ့ကလည်းဒါနသီလဘာဝနာသုံးအောင်အစဉ်တိုင်းဟောမယ်လို့ရည်ရွယ်ချက်လက်ရှိပြီးအားလျော်စွာဒီကနေ့ကလည်းအထူးသဖြင့်အနက်ပြန်ကိုကြံကြတဲ့အထူးချင်းကျောင်းမှုအတွက်အဲ့ဒီဘုရားဒီမှာတော်တော်ကသင်ပေးထားတဲ့အထူးချင်းတွေပါပေါင်းတော့ဘယ်လိုသံဃာတွေဒါတွေရည်သက်ချလိုက်အောင်ဆိုတော့မှဒီသံတတိသူရကျိုးကလာဆိုတော့အဲ့ဒါနဲ့လည်းပို့ပြီးတော့အဆင်ပြေသွားတယ်။ဒါကသံတတိသူရကျိုးကလာတရားတော်မှာဘယ်လိုသောတာက၄နေ့ကသူစားတဲ့အထူးချင်းနဲ့ဒီနေ့အထူးချင်းနဲ့ပေါင်းပြီးတော့ရည်သက်ချလို့ရဆိုလို့ရှိရင်တော်သိရှင်56ကိုအောင်ကျော်လန်းသင်္ကရာမျိုးသံဃာတွေက1210တော်ရင်ကျော်ကြီးဟင်္ဒရာ1130ဥပါတိတော်သိန်းဟာဟင်္ဒရာ130ဥညကောင်တော်တန်းဟင်္ဒရာ100ဥဒ္ဓမောင်တော်ဝိစုဟင်္ဒရာ200တော်သိဟင်္ဒရာ100ဒီဗမာအကုထာရေးတော်ရင်ဒီသားကိုဟင်္ဒရာ300တော်သိကြီးဟင်္ဒရာ30ဥမမောင်တော်ဤဟင်္ဒရာ25ပြဥမမောင်သိတော်တတအောင်ဟင်္ဒရာ25ပြတော်ခင်ဘောမြို့လာ300ဥဒေါ်လာတော်ခင်ကြီးမြို့လာ300တော်တော်နဲ့မိသားစုဒီရိုးသင်္ဃာမေဓမ္မယုတာပြုံကျော်1100တော်ခင်ကြီးမိသားစုမြို့လာ25ပြတော်တင်မြို့ရင်ဒေါက်တာညံ့ညက်ခွေဘယ်လိုမြင်းပြန်သံဃာတွေက3000ခွေးမှာတော်ဖြစ်ပြီးသာသနိတိစုနာနာမြို့ကချင်ကြီးနဲ့သံဃာတွေက3000ဘုဒ္ဓေတော်တင်တို့မိသားစုနဝတိတောင်တော်သံဃာတွေက900ဘုဒ္ဓေတော်တင်တို့မိသားစုရုံးမတောင်တော်သံဃာတွေက1000တော်ဒီကြီးဆွေအားအမှုထား၍သာကိုခင်မောင်ကြီးတော်မျိုးမိသားစုအမှတ်354ဤလာအန္တဝေဝိုင်းအနီးရန်ကုန်မြို့ဘိုင်းတို့ကိုတကူလာကံ4ရက်နဲ့နေဝလာကံ9ရက်နဲ့2ရက်တွေဓမ္မဒုက္ခတော့ကမှသံတရိတာနှစ်ပင်တော့9000မနည်းပေကိုဒီလောက်သံမလိုက်တဲ့9000ပြီးတော့မနေ့ကဘိုင်းတို့9ရက်အခု10ရက်ခဏမှာမနေ့ကနံပါတ်5တဲ့1500ဘုဒ္ဓေသိအာဒီစု၍တော်ဒီကြီးဆွေမိသားစုရန်ကုန်မြို့တော်ကဆေစကံဝေယဝိတ္တအတွက်200လို့အဲ့ဒီကုသိုလ်အသီးသီးတွေကိုဘုန်းကြီးတို့အခုစမ်းနေတယ်သူကကျိုးကလာတယ်အရှင်ကြီးတို့အဲ့ဒီမှာဘုန်းကြီးတို့ထည့်ပြီးတော့မနေ့ကဘုရားကမနေ့ပန်း1500လူတွေကလည်းဘုရားကသံဃာတွေက1000ဆိုတဲ့ပုဂ္ဂိုလ်ကမျက်ပြန်ပြန်มาဖြစ်လို့အဲ့ဒါဘုန်းကြီးတို့ရည်စက်ချတရားဒီတရားကိုမအောင်မနာမီဒီတရားကိုကိုယ်တိုင်ကိုယ်ကလာပြီးတော့တရားနာကြဖို့သာဓုလူမရောနာခေါ်ကြဖို့ရဘုန်းကြီးတို့တရားနာဖိတ်ပြီးတော့မှသာဓုပုဂ္ဂိုလ်ဖိတ်ပြီးတော့မှတရားရှိဖို့ပြီးတော့မှတရားကိုဟောကြားနာကြရအောင်သာသနာ့ဘာဝကသာဝေသုဏတို့တိတော်နာရံတရားပိတာသုတံတို့မောရံတို့သဟမြတ်တိသာသနာ့ဘာဝကသာဝေသုဏတို့တိတော်နာရံတရားပိတာသုတံတို့မောရံတို့သဟမြတ်တိဘောဓဂပိတာတောင်းဆိုတဲ့ကံဆွဲကြံရကိုဧကံလိုလားဥပရောယင်ပြိဋ္ဌာအများတို့ဒါပေဘုဒ္ဓဘာသာခဏဆုံးတိုက်ခါကောင်းကြကြုံလုံးစုံမုံသောသာသနာ့နာမကဓမ္မအရမသရဏတွင်အဓမ္မရှိဓမ္မရှိအနိကိုသာများစွာမျှော်ကိုရန်တော်နေတဲ့ဇော်မဲ့ဖြစ်ခင်သက်ဝင်လိုက်ကသ
သာသနာ့ဘိဓောလာပြကြဘုံတော်ယဟန်ရှင်နတ်လူမြမပေါင်းများစွာတို့သည်အတိဒေါလမသာသနာ့ဘာသာတော်များတွင်တပါရတွင်ကြာနာခြင်းနဲ့အမှန်မင်းခဲ၍တော်ကျဲကြတိအာဝေတိတိဓမ္မဒရာဆိုတဲ့အမြဲတည်းတရားတော်မြတ်ကြီးကိုသို့နာသူကူပါမနာတော်မူတပါးကိုမမြင်ွယ်တရားကိုသာသင်္ကြန်ရောဘာမှနေနေကြအသုံးကျမည်ပုဂ္ဂိုလ်ကိုဆုံးမလေယုံထကြွလာသာသာစေနာနဲ့တရားမြည်ရလေးပါးအပြီးလက်ပြီးပြီးတတိမပါနာကိုကျင့်သုံးလိုက်ကြပါကုန်တော်ဒေသကနာမာမကဓမ္မအဓမ္မနဂနာတဲ့အဓမ္မပြဓမ္မရှိမိကိုယ်သာများစွာမျောကိုရလိုနေတဲ့သုံးမဲ့ဖြစ်တင်တော့လိုက်တာထိုသာသနာ့ဘိဓောလာပြညာဘုံတော်ယံကျူနတ်လူမြမပေါင်းများစွာတို့သည်တရားဒီနာပြစ္ဆုတ်ပါဒနာမကြာကြောက်ွယ်ပြီးတွေမှကိုယ်ဝဲစိတ်ဝဲဤတို့များလွန်မြောက်ကြကုန်သည်ဘာဝရတိတာတာယတိစီဝါဧကနေထိုင်ကျမ်းပါ၏ဖြင့်မေတို့၏မိတို့၏ရေတ္တဘေယနှင့်နာဂနာဝေအတေသာဝိဒုက္ခဘေတို့မှပြင်းလွန်မြောက်ကြကုန်သည်ဒုက္ခကိုရောစေရောနေတော်ဒီငယ်စီစဉ်ပါလာပိဋိသမဏတာတွေတပွားပါမည်တရားတော်ကိုတွေ့ကြမတရားအလကားအတော်တွေကိုပြေးကြလေအေးမြဆန်းကြအေးမြဆန်းလာကြကုန်သည်ဟောတုဓမ္မဝေရတ္တိဓမ္မပါရိဒေသနာတော်ကိုကောင်းကြည့်တဲ့ဖြင့်ခိုင်းပြီးစင်တဲ့အမှန်တည်းရှိကြပါစေကုန်သတည်းဒေသနာမှာမကဓမ္မအရမဏကနာတွင်အတ္တမဖြစ်ဓမ္မရှိ၍မိကိုယ်သာများစွာမျောကိုဉာဏ်တော်နေတဲ့ဇုံနဲ့ဖြစ်ခင်သက်ဝင်လိုက်တာထိုသာသနာ့ဘိဓောတာပြကြဘောတော်ယံကျူနတ်လူမြမပေါင်းများစွာတို့သည်သာယာသည်ကောင်းသောသူတွေဘုရားကိုတောင်းဆိုမသူရဲ့ချိုးကြကြရတဲ့ဖြင့်တရားရတော်ဘုရားမကအောင်အဖို့အနေဖြင့်မျိုးစေဘုရားမျိုးကိုမောင်နှမများသူသာလောကမြည်နှင့်ဆွေမျိုးဘောတည်တဲ့လုံးနှင့်တကောမောရမောတော်တော်မူနိုင်ကြပါစေကုန်သတည်းဘာမောရာသူသင်တို့ရဲ့စိတ်နှလုံးကြောင့်သင်ရုံးနဲ့မျက်နာဝေယူရနာစိတ်ရင်းတို့တခုပဲတည်းလေအယောင်တွေပြည့်ချက်ပြီးဘယ်ဘက်ကပဲသူကိုကြည့်လိုက်တိုင်းရှင်းလိုက်တိုင်းရှင်းရှင်းဆိုလေအဘုသောတမောက်တဲ့ကမှာပြည့်မသာလေအေးမြတရားတော်နိဗ္ဗာန်တိုင်စကံပေါအောင်ဝမ်းမြောက်ပြီးတော်မူနိုင်ကြပါစေကုန်သတည်းဒါကဒီသာလိတဲ့လူရကျိုးကနာတရားတော်ကိုကိုယ်တိုင်ကိုယ်ကြနာလို့တဲ့ပုဂ္ဂိုလ်များနာလို့နာကြဖို့ဒီကကုသိုလ်ရှင်အသီးသီးတွေကဝင်ညမယ်ကုသိုလ်ပုဗ္ဗာကအမြတ်ကိုလည်းပဲကိုယ်တိုင်ကိုယ်ကြလာရောက်တော့သာဓုမောရဏခေါ်ဖို့ရသိပြီးတော့ဒီသာလိတဲ့လူရကျိုးကနာတရားကိုဟောကြားတော်မူတဲ့တရားပန်ရှင်ဖြစ်တော်မူသောစိတ်လေးရသုံးလောကဆိုတာသံမြင်ရသောဘုရားရှင်ကိုယ်တော်မြတ်ကြီးကိုအစိမ့်လေးရ၄ပါးဘုရားဖြစ်ဖို့ဖြစ်ခိုးကြည့်ညိုကြရအောင်ယေနာဘုရားကံကမတုလာဝရသရောပိတံအမိဒဂုဏကနာတာရံဒသဗလာမတုလာဝံတိယေနာဘုရားကံကနတ်လူဖြစ်ဖြစ်ပူကြသူမျက်စီဝေဒီဒီအောင်ဆရာအောင်တင်္သာတတ်တယ်ကိုရင်ကပြုနေတော့နဲ့ကျိုးကျေဝတ်ယုံပြည့်စုံပါဝိထတော်ဘာမတုလာဝရသရောပိတံဘာမေနာဘုရားကံကနတ်လူဖြစ်ဖြစ်ပူကြသူမျက်စီဝေဒီဒီအောင်ဆရာအောင်တင်္သာတတ်တယ်ကိုရင်ကပြုနေတော့နဲ့ကျိုးကျေဝတ်ယုံပြည့်စုံမှုသောကြောင့်၎င်းမရဝရသရောပိတံသာယာဆုံးမြင့်သိနာတော်များသောအတဏ္ဍမဖြစ်တော်ပါဝိထသောဝါမရဝရသရောပိတံသာယာဆုံးမြင့်သိနာတော်များသောအတဏ္ဍမဖြစ်တော်မူသောကြောင့်၎င်းအမိဒကုဏကနာတာရအဲ့ဒီဗာမျိုးတို့တော့အဘိဓိတာတုတိတာလေကအဘိဓာသုကရာသဗ္ဗတာပင်ချာကသကနန္တတုသမအာမဝိနမကျမ်းနိုင်မနာကဒီတော်ရရတို့ဂိမ်းဟောပြောအောင်သူပေါင်းဒီနေရာဖြစ်တော်ပါဝိထသောဝါအမိဒကုဏကနာတာရအဲ့ဒီဗာမျိုးတို့တော့အဘိဓိတာတုတိတာလေကအဘိဓာသုကရာသဗ္ဗတာပင်ချာကသကနန္တတုသမအာမဝိနမကျမ်းနိုင်မနာကဒီတော်ရရတို့ဂိမ်းဟောပြောအောင်သူပေါင်းဒီနေရာဖြစ်တော်မူသောကြောင့်၎င်းအတုလံပရိဒါဘုံဓမ္မဘုံတို့နိုင်ဘုံယူပြီးတို့မရှိတာအတုတရားကျေးဇူးဘုံတို့တို့ရင်ကျေးဇူးအောင်လောက်လုံးပြည့်စုံပါဝိထသောတက္ကဝနာအာရောစေရဉာဏ်တော်စေဝကောမကနဲ့ထူကြတော့ပြည့်စုံပါဝိထသောအတုလံပရိဒါဘုံဓမ္မဘုံတို့နိုင်ဘုံယူပြီးတို့မရှိတာအတုတရားကျေးဇူးဘုံတို့ကျေးဇူးအများအစိမ်များသုံးလောကဆိုတာသောက်ရင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအာဘုရောဘုရားလူနေကတို့ဒီနာမြော်ဘုရားတပည့်တော်သည်ဝန္ဒေဝနာမိ
ကောလောနှလုံးတော်မှာပြောင်းပြောင်းမှန်ကိုတယောက်ကြီးကရောမြန်တို့ကိုယ်တို့လည်းဖြစ်ဖို့ပူတော်ပါရင်မြတ်စွာဘုရားမယံတရားဟောဖို့တရားနာဖို့ကိုခေါ်သောသမုတ်အကျွန်ုပ်တို့သည်ဟောလေဝနာမကောလောနှလုံးတော်မှာပြောင်းပြောင်းမှန်ကိုတယောက်ကြီးကရောမြန်တို့ကိုယ်တို့လည်းဖြစ်ဖို့ပူတော်ကြပါကုန်၏မြတ်စွာဘုရားဒီနေ့ဘုရားဗလာနဲ့ဒီလိုများဖြင့်ဒီကိုရာကြောင့်ဒီလိုဗလာမစေနာကြောင့်ဘေးပါဝိသေအောင်ဖြစ်ခြင်းအာမယံဘုရားတပည့်တော်ဤဘုရားမင်္ဂလာအောင်ရမေကောင်းအောင်ကုတောင်းပြီးအောင်ကောင်းခြင်းကအောင်မင်္ဂလာသည်ဘဝတုရှင်နေတဲ့ကိုစပြီးသုစုပုံလုံးပြည့်စုံပါစေတည်းဒီနေ့ဘုရားဗလာနဲ့ဒီလိုများဖြင့်ဒီကိုရာကြောင့်ဒီလိုဗလာမစေနာကြောင့်ဟောဓမ္မကဘိညုကပေယမျိုးစရိအောင်ဝဲလာတဲ့တော်တော်ပြိဋ္ဌာအပေါင်းတို့ဘုရားမင်္ဂလာဒုက္ခနတာအောင်ကြောင်းပါရဲ့အောင်ရအောင်ကြောင်းအောင်မင်္ဂလာအပေါင်းတို့ဘဝတုရှင်လေးကိုစပြီးသုစုကောင်းအောင်ပြည့်စုံပါစေတည်းပိုင်းတို့သံတတိလူရကျိုးကလတရားကိုမဟောမြင်မနာမီပြုနေကြတဲ့ပရိကံကိုဘုန်းကြီးတို့ပြုပြီးတော့သံဃာတွေကဒုက္ခလာတရားကိုမောဟနဲ့ဘယ်လိုကျင်းစွာဒီပြိဿဘောဂဒေသနာတော်နဲ့နည်းနည်းရှင်းပြပြိဿဘောဂဒေသနာတော်မှာရှင်းမယ်ဆိုလို့ရှိရင်ဒီမှာအကြောင်းဆိုတာမရှိဘူးလားအကြောင်းကံအကျိုးဝိသေအကြောင်းကံအကျိုးဝိသေလို့ဒီမှာရှိအဲ့တော့ဘယ်လိုပြိဿဘောဂဒေသနာတော်ကိုမြတ်စွာဘုရားဟောတဲ့နေရာမှာနှစ်ပိုင်းဟောတာကိုသဘောပေါက်ဖို့လိုတယ်နှစ်ပိုင်းဆိုတာကပုဂ္ဂိုလ်သားတော်ကငါတို့ဘာယောက်ျားမိန်းမဆိုပြီးတော့မှရှင်းတဲ့အနေနဲ့ဒီကကမ္မတက္ကရာသမာဓိပိုင်းကတခါဒီတော့မှဘုန်းကြီးတို့အဘိဓမ္မာပါဇနိယဆိုပြီးတော့မှယုံနာခန္ဓာအာယရဏဓာတ်ဆိုပြီးတော့မှပရမတ္ထအနေနဲ့တပိုင်းလို့ဓမ္မစရိတ်ဘုရားကိုဒီနည်းပြောလို့ရှိရင်နှစ်နည်းဟောတာဘယ်လိုမျိုးဟောတာလဲအဲဒီနှစ်မျိုးလည်းဘုန်းကြီးတို့ကပွဲမှာဖြစ်တယ်မပွဲလို့ရှိရင်အဲ့ဒါဒိဋ္ဌိဖြစ်လိမ့်မယ်နှမျိုးဟောတာတော့ဘုန်းကြီးတို့ဒီနေ့သာတိတေကြီးကကျိုးကလာကိုဟောမယ်ဆိုလို့ရှိရင်ဗာဒေသနာတော်ဟောမယ်ဆိုသမုဒိဒေသနာပြညာအနေနဲ့ဟောဟုတ်လားသမုဒိဒေသနာပြညာအနေနဲ့ဟောလို့ရှိရင်သမ္မာဒိဋ္ဌိအနေနဲ့ပြောမယ်ဆိုရင်ကာမတက္ကတာသမ္မာဒိဋ္ဌိနဲ့ပြောရမည်။ဘာသမ္မာဒိဋ္ဌိနဲ့ပြောရမှာလဲ။ကာမတက္ကတာသမ္မာဒိဋ္ဌိနဲ့ပြောရမယ်။အခုယောဂီတွေအထုတ်နေတဲ့တရားအနေနဲ့ပြောလို့ဒီပြိဿသမုပ္ပါဒေသနာကအဘိဓမ္မာပါဇနိယနည်းနဲ့ပြောရမယ်။အဲ့လိုပြောလို့ဆိုလို့ဒီယုံနာခန္ဓာအာယရဏဓာတ်သစ္စာကျောင်းကျိုးအနေနဲ့ပြောရဟုတ်လားဟုတ်ပါဘူးအဲဒီနှစ်ပိုင်းကိုရမှာနှစ်ပိုင်းမကွဲလို့ရှိမရှိဘူးဒီတော့ဘုန်းကြီးတို့သမုဒိဒေသနာကမ္မတက္ကရာသမ္မာဒိဋ္ဌိကလူပြည်များပြည်ဇမပြည်လောက်ပဲရောက်မယ်အဲဒီကမ္မတက္ကရာသမ္မာဒိဋ္ဌိလောက်နဲ့နိဗ္ဗာန်ကိုမရောက်ဘူးဟုတ်လားဟုတ်ပါဘူးဒီလိုဘုန်းကြီးတို့ဇာတိတွေကကျိုးကလားလို့ပြောမယ်ဆိုလို့ရှိရင်ဇာတိတွေဆိုလို့ရှိရင်ဒီကအကြောင်းကုသိုလ်ကမဖြစ်သွားဘူးလားဖြစ်ပါဘူးအကြောင်းကုသိုလ်ကဖြစ်တယ်ဆိုလို့ရှိရင်အကြောင်းကုသိုလ်ကအကျိုးပေးမပေးဘူးလားအကျိုးပေးတယ်အကျိုးပေးတော့ဆိုတော့ဘယ်သူပြုလို့အကျိုးပေးတာလဲလို့ရှိရင်ဒီမှာပြစ္ဆုတ်ကမှာပြုလို့ရှိရင်တတိတော်တို့ပြုတယ်ပြုရဘယ်လိုလဲပေးတာတတိတော်တို့ပြုတော့အကျိုးပေးလဲဘယ်သူပေးမှလဲဆိုတတိတော်တို့အကျိုးပေးမယ်တော့မလားဘူးလားဒါကံကံအကျိုးတော့မမှန်လားမှားလားတတိတော်တို့ပြုလို့ရှိရင်တတိတော်တို့ရမယ်လို့မလားဘူးလားအဲဒီလိုပြောမယ်ဆိုလို့ရှိရင်အဲဒီအတူတူသက္ကတဒိဋ္ဌိနဲ့ဆိုတဲ့အတူလို့ခေါ်တယ်။ဘာလဲတူတာလဲ။သက္ကတဒိဋ္ဌိနဲ့ဆိုတယ်ဆိုလို့ရှိရင်တော့လူချမ်းသာနှိုက်ချမ်းသာတော့မရဘူးလား။မှန်ပါဗျာ။နိဗ္ဗာန်တော့ရမှာလား။မရသေးဘူး။ဟုတ်ပြီလား။မှန်ပါဗျာ။ဒါကြောင့်မို့လို့ဘယ်သူတူတာလဲတတိတော်လို့တူတယ်ဆိုတော့ပြညာနေနဲ့မမှန်ဘူးလားမှန်လား။မှန်ပါဗျာ။ဒီလိုဘယ်လိုပြောရမှာလဲဆိုတတိတော်လို့ရမယ်ဆိုတော့ပြညာနေနဲ့မမှန်ဘူးလားမှန်လား။မှန်ပါဗျာ။နာနေအဲ့လိုဆိုနေကြလို့ဒီလိုမှဒိဋ္ဌိပြုတ်တာဆိုရင်သက္ကတဒိဋ္ဌိဘာဥသိနေလဲသက္ကတဒိဋ္ဌိဥသိနေတယ်ဆိုတော့သက္ကတဒိဋ္ဌိဥသိနေတယ်ဆိုတာလူလာဘယ်လိုလဲတတိတော်တို့ရတာဘယ်လိုလဲတတိတော်တို့ဒါဘာဒိဋ္ဌိလဲသက္ကတဒိဋ္ဌိကနိဗ္ဗာန်ကိုတော့တားတယ်သုခတိဘဝကိုတော့သက္ကတဒိဋ္ဌိကမတားဘူးဟုတ်လားလူသားကနဲ့သက္ကတဒိဋ္ဌိကမရဘူးလားရနိဗ္ဗာန်တော့ရမှာလားနိဗ္ဗာန်မရဘူးဟုတ်ပြီလားဒါကသမထကသမတိကလည်းမမှန်ဘူးလားဆိုတော့မှန်တယ်
ဒီဘဝဒီခန္ဓာကိုပဲဒီဘဝဒီမှာပဲပြတ်တော့နောက်ဘဝနောက်ခန္ဓာဒီဘဝဒီခန္ဓာပဲဆိုလို့ရှိရင်အဲ့ဒါကဘာလို့ဒီဥဒိတာဒိဋ္ဌိဟုတ်လားဥဒိတာဒိဋ္ဌိကြတော့သူကကျမ်းတယ်သူကြတော့လူချမ်းသာနဲ့ချမ်းသာမြမချမ်းသာတော့မရတော့နိဗ္ဗာန်ဆိုတာဝေလာဝေးဟုတ်လားသာသနာ့ဒိဋ္ဌိကသူ့ရဲ့လူချမ်းသာနဲ့ချမ်းသာတော့မရနိုင်ဘူးလားမြမချမ်းသာလည်းမရနိုင်ဘူးလားနိဗ္ဗာန်ချမ်းသာတော့ရမှာလားမရဘူးဟုတ်လားအဲဒါကြောင့်မလို့မိမိတို့သူရဲ့တဲ့ချိန်မှာသာမန်လူချမ်းသာနဲ့ချမ်းသာမျှော်သူပါမှာလားအဲဒီကိုမမျှော်ပါဘူးဟုတ်လားဒီမှာဆိုလို့ရှိရင်ဘာလို့လဲလူချမ်းသာဆိုတာလဲဒီမှာဇာတိပါတယ်လေနဲ့ချမ်းသာဆိုတာလဲဇာတိနဲ့ကျင်းလားဇာတိနဲ့လည်းပြောလို့ရှိရင်ဒါလည်းအိုရာနဲ့ကျင်းပါလားဒီကဇာတိလူဇာတိရရင်အိုရမယ်သိရမလားဟုတ်လားနတ်ဇာတိရရင်လည်းအိုရမယ်သိရမလားဟုတ်လားဓမ္မဇာတိရရင်လည်းအိုရမယ်သိရမလားဟုတ်လားအဲ့တော့ဒီလိုတော့သူကအိုခြင်းကျေခြင်းလို့သူတယ်ဆိုတဲ့အိမ်ကမဖြစ်သွားဘူးလားအဲ့ဒါကြောင့်မလို့ဘာကိုပဲသူစမ်းတဲ့ချိန်မဲ့သူစမ်းတတ်ပဲသူလို့ဒီလိုပြင်တော့အကျိုးရမှာပဲမရဘူးလားဒါရင်လည်းအဲ့ဒီလူဇာတိနတ်ဇာတိဓမ္မဇာတိလူချမ်းသာနတ်ချမ်းသာဓမ္မချမ်းသာကိုမပြောပါဘူးလူချမ်းသာဘယ်တော့ပဲချမ်းသာချမ်းသာအိုရမယ်သိရမယ်နတ်ချမ်းသာဘယ်တော့ချမ်းသာချမ်းသာအိုရမယ်သိရမယ်ဓမ္မချမ်းသာဘယ်တော့ချမ်းသာချမ်းသာအိုရမယ်သိရမယ်ဟုတ်လားအဲ့ဒါကြောင့်မို့လူတွေတဲ့ပြင်ကမှတတိယတော့ဟာလက်ရှိခန္ဓာကလည်းအိုနာတိခန္ဓာဘာခန္ဓာလဲနာဝရတဲ့ခန္ဓာကလည်းအိုနာတိခန္ဓာဟုတ်လားအဲ့ဒါလက်ရှိခန္ဓာကိုအိုနာတိနဲ့ကြောက်လို့နာဝရတဲ့ခန္ဓာအိုနာတိနဲ့ကြောက်လို့အဲ့ဒီအိုနာတိတို့ရဒိဗ္ဗံကိုယုံကြည်လို့လှူပါလေလို့ဒီလိုသူကဟုတ်လားအခုဒီလိုကောင်းတဲ့ကရင်သူတယ်ဟလာဝေယဝိစ္စသူတွေသူလိုက်လို့ရှိရင်သူရကပါလေအကြောင်းကုသိုလ်ပြန်သူတာပါလေအကြောင်းကုသိုလ်ကဖြစ်သွားပြီဆိုရင်အကျိုးပြီးပဲဆိုတာမလားလားလာမယ်အဲ့ဒီလာတဲ့အကျိုးတွေမှာဒီလိုလိုရကျင်တာကတော့အိုမနာမသိအမြဲနေတာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုပဲလူကျင်လို့အိုမှာကြောက်လို့နာမှာကြောက်လို့သေမှာကြောက်လို့အိုမနာမသိအမြဲနေတာနိဗ္ဗာန်ရောက်ခြင်းလို့သူပါလေလို့ဒီလိုသူကဟုတ်ပြီလားအဲ့ဒါလို့ရှိရင်ဒီလိုမှညာဥသိတယ်လို့ခေါ်ပါဥသိတာလေအဲ့လိုမှမဟုတ်နဲ့တတိယတော့လူဘဝလူချမ်းသာနတ်ဘဝနတ်ချမ်းသာလူကျင်လို့သူပါလေဆိုပြီးလူဘဝမှာချမ်းသာလားဒုက္ခသစ္စာလားနတ်ဘဝမှာလည်းချမ်းသာလားဒုက္ခသစ္စာလားအဲ့ဒုက္ခသစ္စာကိုမသိလို့အဲ့လိုသူရဖြစ်နေတာအဲ့ဒီသူကဘယ်သူဥသိလဲဆိုအဝိဇ္ဇာဘယ်သူဥသိလဲအဝိဇ္ဇာဥသိတဲ့အတွက်ကြောင့်ဒုက္ခသစ္စာကြီးကိုရပြီတဲ့ဟုတ်ပြီလားအဲ့လိုမှမဟုတ်တဲ့တတိယတော့လူဘဝဆိုတာလည်းဒုက္ခသစ္စာအိုနာပြီပါပဲနတ်ဘဝဆိုတာလည်းဒုက္ခသစ္စာအိုနာပြီဇမဘဝဆိုတာလည်းဒုက္ခသစ္စာအိုနာပြီပါပဲလက်ရှိဒုက္ခသစ္စာအိုနာပြီနဲ့ကြောက်လို့နောင်ရတဲ့ဒုက္ခသစ္စာအိုနာပြီနဲ့ကြောက်လို့ဒုက္ခသစ္စာအိုနာပြီပြည့်ကျင်လွတ်ကျင်လို့သူပါလေတန်းလာတယ်ဆိုရင်ဝိဇ္ဇာညာဥသိတယ်ဘာဥသိတယ်အဲ့ဒီလိုတော့ဘုရားတို့ကိုဘယ်ဒီပို့နိုင်လဲဆိုနိဗ္ဗာန်အထိပို့မယ်ဘယ်ဒီပို့ပါလဲနိဗ္ဗာန်အထိပို့တော့နိဗ္ဗာန်မရောက်သေးဘူးလို့ရှိရင်တော့လူဘဝတော့ရပါပဲသူချမ်းသာအပြည့်စုံမလားဟုတ်လားနတ်ဘဝလည်းရပါပဲသူချမ်းသာအပြည့်စုံမလားဟုတ်လားအဲ့ဒါကိုဘုရားတို့ကနေပြီးတော့မှသွားပြီးတော့ကြောင်းတယ်ဆိုလို့ရှိရင်လူဘဝခံစားခြင်းလေဆိုတာဘယ်လိုလဲစေတနာလူဘဝခံစားခြင်းလားနတ်ဘဝခံစားခြင်းလေဆိုတာလေစေတနာဟုတ်ပြီလားတဏှာတွေကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါသွားပြီဆိုတော့လူဟာကကုသိုလ်လူဘဝလူကြတာခံစားကြတာကတဏှာအကုသိုလ်ဆိုတော့ကုသိုလ်နဲ့အကုသိုလ်ရောကျင်လားမရောကျင်လားမရောပါဘူးတွဲကျင်လားမတွဲကျင်လားတွဲကျင်ဘူးတဲ့ဟုတ်လားဒါကြောင့်မလို့မနေနိုင်လို့သွားတောင်းပြီးတော့တဏှာပါသွားပြီတဏှာပါသွားလို့ဒီတဏှာဆိုတာအမေလားအဖြူလားအမေပါဗျာလူရတာနဲ့ဆိုတော့ကုသိုလ်ကံကအဖြူဟုတ်ပြီလားအဖြူနဲ့အမေကမတွဲကျင်ဘူးမရောကျင်ဘူးတဲ့ကုသိုလ်နဲ့အကုသိုလ်မတွဲကျင်ဘူးမရောကျင်ဟုတ်ပြီလားအဲ့တော့အဲ့ဒီတွဲလိုက်တဲ့ရောလိုက်တဲ့ကိုလို့ဒီအဲ့ဒီတွဲလိုက်ရောလိုက်တဲ့သံဃာကအကုသိုလ်ကမိမိတို့ကိုဖြစ်နေရပေါ်တော့လိုက်တော့မတတ်ဘူးလားဘုရားရဲ့ဒုက္ခမပေးဘူးလားဘုရားရဲ့ဒုက္ခအလိုလိုရတာလားတောင်းလို့ရတာလားတောင်းလို့ရတာဟုတ်ပြီလားအဲ့တော့ကာမသက္ကရကာမဒိဋ္ဌိတိုင်းကတော့ဟုတ်ပါလေကိုလို့လို့ရှိကိုရတယ်ဆိုပြီးနဲ့တတိယတော့ဟလာ
အဲ့ဒီရမှာကတော့နိဗ္ဗာန်အကျိုးပဲလူကျင်ပါလေလို့ဒါပဲညှော်လိုက်နော်ဝိပဿနာသမာဓိဒီပိုင်းကဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်နော်တကယ်တမ်းလူနေနေခရိတာကဘယ်သူကလူတာလဲမေးပုဂ္ဂိုလ်တရားကလူတာလားစေတနာကလူတာလားပုဂ္ဂိုလ်တရားကလူမယ်ဆိုလို့ရှိရင်ပုဂ္ဂိုလ်တရားတွေအများကြီးမရှိဘူးလားပုဂ္ဂိုလ်တရားကလည်းစမွေးလို့ရှိမွေးတဲ့ချိန်ကစပြီးတော့သိတိတဲ့အောင်90ရှိနေဆို90 60ရှိနေဆို60ပုဂ္ဂိုလ်တရားကရှိနေပြီနဲ့သူရာကအဲ့ဒီ90 60တခါတဲ့နှစ်ပြည့်ရက်ပြည့်လှူးနေတာလားဟုတ်ဘူးစေတနာပေါ်မှာထလှူတာဟုတ်ပြီလားစေတနာဆိုတာကလည်းအလိုလိုပေါ်မှာလားဆိုလို့ရှိရင်စေတနာကပြောမယ်ဆိုလို့ရှိရင်အကြောင်းတရားလားအကျိုးတရားလားပြီးအကျိုးတရားဟုတ်ပြီလားဘာအကြောင်းပေါ်လာလဲအလှူခံပုဂ္ဂိုလ်ကိုအကြောင်းပြုတော့မှစေတနာလေးကပေါ်လာဟုတ်ပြီလားဒီနေ့လူချင်းတိုင်းချင်းနဲ့ဒီလိုကျင်ရတဲ့ပုဂ္ဂိုလ်ကိုအကြောင်းပြုတော့မှလူချင်းနေဆိုတဲ့စေတနာလေးကမပေါ်လာဘူးလားအဲ့တော့စေတနာလေးကအကြောင်းတရားလားအကျိုးတရားလားပြီးအကျိုးတရားအလူကပုဂ္ဂိုလ်ကပါလေအကြောင်းတရားဒါပေမဲ့ဒီစေတနာလေးကအလိုလိုပေါ်လာတာကအကြောင်းနဲ့ပေါ်လာတဲ့အကျိုးတရားလေးလားအကြောင်းနဲ့ပေါ်လာတဲ့အကျိုးတရားကတိုးမှပဲဆိုတော့လူလည်းပြီးလည်းပြီးအောင်မှအလူကပုဂ္ဂိုလ်လည်းထုတ်သွားပြီးသူရှင်တဲ့စေတနာလေးလည်းမထုတ်သွားဘူးလားထုတ်သွားပြီဒါကြောင့်အကြောင်းပြုတော့ဗာဖြစ်တယ်အကျိုးမပေါ်လာဘူးလားအကျိုးပေါ်လာတော့အကြောင်းပြုတော့အကျိုးမထုတ်သွားဘူးလားအဲဒါကြောင့်မလို့ဒီလိုလိုအခုဒီတော့ကမှအကြောင်းပြုမယ်ဆိုလို့ရှိရင်တော့အကြောင်းပြုလို့ရှိရင်အနာဂတ်ကိုအကျိုးမပေါ်ဘူးလားဒီအနာဂတ်ကိုအကျိုးပေါ်လေအဲ့တော့အတိတ်ကအကြောင်းပြုခဲ့လို့ဒီတော့ကမှအကျိုးမပေါ်ဘူးလားဒီအဲ့တော့အဲ့ဒီအကြောင်းတွေကိုသိတာလို့ဒီအကြောင်းတရားတွေဟာပြင်ကောင်းတဲ့အကြောင်းတရားတွေမဟုတ်ဘူးမကောင်းတဲ့အကြောင်းတရားကြောင့်မကောင်းတဲ့အကျိုးပေါ်တယ်ကောင်းတဲ့အကြောင်းတရားကြောင့်ကောင်းတဲ့အကျိုးပေါ်တယ်ပုဂ္ဂိုလ်တရားဖြစ်တာလားအကျိုးပေါ်တာလားအကျိုးပေါ်တာဟုတ်ပြီလားအကျိုးကလည်းအလိုလိုပေါ်လာလားဘယ်လိုကအကြောင်းကပေါ်လာတာလားအဲ့တော့သူ့အကြောင်းနဲ့သူ့အကျိုးသူ့အကြောင်းနဲ့သူ့အကျိုးသူ့အကြောင်းဆိုလို့ရှိရင်သူ့အကျိုးထုတ်တယ်လို့အဲ့လိုသိမယ်ဆိုလို့ရှိရင်ဒါဝိပဿနာသမာဓိမဖြစ်ပါဘူးလားအကြောင်းကိုအဲ့ဒီကပုဂ္ဂိုလ်တရားပါပြီလားဒီလိုလိုနောက်တော့ဗာပြောမှလည်းမေးလို့ရှိရင်ဟာဒီတော့မှအကြောင်းရှိရင်တော့အကျိုးပေါ်အောင်ပါလေအကျိုးဆိုတော့ဗာလဲရုပ်ညာပါလေဒီရုပ်ကအလိုလိုပေါ်လာလားဒီကအကြောင်းကံကပေါ်လာလားဒီအဲ့ဒါလည်းအကြောင်းကရှိသေးရင်အကျိုးရုပ်နာပေါ်မှာအကြောင်းကထုတ်လို့ရှိရင်အကျိုးရုပ်နာထုတ်ပါလေဟုတ်ပြီလားအဲ့လိုဆိုလို့ရှိရင်ဒါကလည်းဝိပဿနာသမာဓိလို့ခေါ်တယ်ဟုတ်ပြီလားအဲ့တော့ဝိပဿနာသမာဓိကဝိပဿနာသမာဓိနဲ့ကတတ်တာဘယ်လိုကမ္မတက္ကရာသမာဓိကကမ္မတက္ကရာနဲ့ကတတ်တယ်ဟုတ်ပြီလားကမ္မတက္ကရာသမာဓိကလူနာဆန်းတာမှာပဲသူကသုံးတယ်ဝိပဿနာသမာဓိကနိဗ္ဗာန်မှာသွားပြီးသုံးတယ်ဟုတ်ပြီလားအဲ့ဒါကြောင့်မလို့ဒီလိုတို့ကြည့်ရတဲ့နေရာမှာကအဲ့ဒီစေတနာကိုကြည့်လို့ရှိရင်ပုဂ္ဂိုလ်တရားကလူတာလားစေတနာကလူတာလားစေတနာကလည်းဒီကနေ့လူနေတာလားပုဂ္ဂိုလ်တရားအတုကပုဂ္ဂိုလ်အကြောင်းပြုမှစေတနာပေါ်လာတာလားဒီမှာဘုရားအတုကပုဂ္ဂိုလ်အကြောင်းပြုတော့ဟာငါတို့ဓမ္မရိယတရားအကြောင်းမှာကိုသံဃာရရှင်မြတ်ကြီးရှိတယ်သံဃာရရှင်မြတ်ကြီးရဲ့သံဃာကြီးချမ်းသာရေးကိုငါတို့ဆိုမှပဲအာမဏိလိုဒီလိုက်စဉ်သံဃာတွေမှာဒီလိုက်စဉ်ကြီးတယ်သံဃာကြီးချမ်းသာရေးတဲ့သံဃာတွေတော့မှပဲဆိုတော့သူမဲ့ကြည့်စေတနာကအဲ့ဒီအတုကပုဂ္ဂိုလ်အကြောင်းပြုတော့ပေါ်လာတာအာတပါစေစကားရှိတယ်စေတနာမှာယောဂီဆိုတော်တင်နေတဲ့မှာဆုံးကပ်နေဆိုတဲ့ကကြတော့ယောဂီဆိုတော်တင်အကြောင်းပြုတော့မှဆုံးကပ်နေတဲ့စေတနာလေးပေါ်လာတာဟုတ်ပြီလားအဲ့ဒီဥစ္စာကိုဘုန်းကြီးတို့ကဒါကိုသဘောပေါက်အဲ့ဒါကြောင့်လို့အဲ့လိုသူလိုက်တယ်ဆိုလို့ရှိရင်အကြောင်းပြုလို့ရှိရင်အကျိုးပါတယ်ဆိုတာနဲ့ပတ်သက်လို့ဘုန်းကြီးတို့ကသာလူချင်းသာအကျိုးတရားကဘယ်နှပါးရှိလဲပဲလို့ဆိုရင်သာအကျိုး10ပါးရှိဘယ်နှပါးရှိလဲသာအကျိုး5ပါးတော့ဘုန်းကြီးတို့ကအများဆုံးကြားဖို့ပါတယ်အဲဒီ5ပါးဆိုတာကအင်္ဂုတ္တမှာလာတာက5ပါးလာပါတယ်ဘုန်းကြီးတို့အခုအဂရမာက5ပါးလာပါတယ်အဂရမာလာတဲ့5ပါးနဲ့အင်္ဂုတ္တမှာလာတဲ့5ပါးနဲ့ပေါင်းလိုက်လို့ဒီဘယ်နှပါးရှိဆိုတာတရားမလို့သာအကျိုးဘယ်နှပါးလဲဆိုတာဘယ်လိုလဲကြတဲ့အများကြားမှုနေတာကဆန်းကျိုးပဲနဲ့ပါလေ၅ပါးလို့ကြားလို့ပါဟုတ်လားအဲ့တော့သင်္တို့မှာ၅ပါးဟောပါလေဘုန်းကြီးအပဒနာ၅ပါးနဲ့ပေါင်းလိုက်လို့ရှိရင်10ပါး၅ပါးဆိုလည်းမှန်တာပဲ10ပါးဆိုလည်းမှန်တာပဲဟုတ်လားကျောက်တို့ဒီသက်ရှိစင်လားသံဃာယသလပညာစီသက်ရှိစင်လားသံဃာယဗလပညာစီသက်ရှိစင်လား
ချမ်းသာရာဗလာပညာစီသွားကြည့်လို့ရှိရင်လည်းဒီသွားကြတဲ့မဲ့တူတူပေါ့လေဟုတ်လားတစောတရားမှပဲတူတူပေါ့သွားလို့လိုက်လို့ရှိရင်အသက်ရှိမယ်တဲ့ရှိမှကဘယ်သူမှရှိမှလည်းမလို့ရှိရင်အလူကပုဂ္ဂိုလ်မှရှိမှဘယ်သူမှရှိမှလဲအလူကပုဂ္ဂိုလ်မှလည်းသွားကြည့်ကားလိုက်လို့ရှိရင်သွားကြည့်ကားရင်သွားကြည့်ကားတဲ့အသက်ကဘယ်နည်းရှိမှလဲ9ရက်မရှိတော့ဘူးလားသူတော်ပြည့်တယ်ဆိုတော့အလူကပုဂ္ဂိုလ်မှာအသက်ရှိနေတတ်တာဒီလိုက်ချင်းကအလူပုဂ္ဂိုလ်မှာလည်းအသက်ရှိတဲ့အကျိုးပြန်မပေးဘူးလားအဲဒါကြောင့်ကိုယ်အကျိုးကိုညှော်မနေနဲ့ဟုတ်ပြီလားအလူကပုဂ္ဂိုလ်မှာအကျိုးရသွားရင်ကိုယ်မှာအကျိုးရမှာအဲ့ဒါကိုယ်အကျိုးကိုသွားညှော်ရင်ဒီတဏှာမပါသွားဘူးလားဒါကြောင့်လေဒီအလူကပုဂ္ဂိုလ်ကြီးရတဲ့အနေနဲ့အလူကပုဂ္ဂိုလ်ရဲ့အသက်ရှိပါခြင်းအကျိုးကဆွေဒါတော့အရှင်းလာတယ်ဆိုတော့ရှင်းလိုက်ကြည့်ပါဦးသောမသားလေးကလည်းသောစားပြီးတာဘယ်အားလှသောမသားလေးသောစားလို့ပြီးရှုပ်သွားမဲ့ရွယ်ခွေပြောမနေဘူးလားဒါပြီးတဲ့ကြရအဲ့ဒါကြီးကြီးလေးနဲ့ပြည့်ပြည့်စုံစုံလေးဖြစ်သွားဒါကြောင့်မို့ဓာတ်ပုံတွေကလည်းကြတာဘယ်လိုလဲဆိုစားပြီးလို့ရှိရင်ခဏလောက်နှိမ့်လိုက်အောင်ဆုံးစိတ်ကလေးတက်သွားအဲ့ဒါခဏလောက်ပြေးပြီးတော့သွားတဲ့မျက်နှာပြည့်သွားပါဆိုတော့ဓာတ်ပုံတွေလက်မလာတယ်လို့ပြောတာပဲဟုတ်အဲ့ဒါဆုံးစိတ်တက်သွားတာဟုတ်ကအဲဒါကြောင့်လို့သောတာလို့ရှိရင်အလူကပုဂ္ဂိုလ်တွေမှာချက်ချင်းလှသွားတယ်အလူကပုဂ္ဂိုလ်မှာချက်ချင်းလှနေတတ်တဲ့အတွက်ကြောင့်အလူပုဂ္ဂိုလ်မှာလည်းလှတဲ့အကျိုးဆိုတာပြန်မပေးဘူးလားဒါကတောင်းအောင်ပါလားတောင်းတဏှာဖြစ်သွားပြီဟုတ်ပြီလားအဲ့တော့အကြောင်းကဖြစ်ပါအကျိုးကတော့လာပြီးသားကြီးလက်ရှိချင်းကချမ်းသာရဆိုတော့သမဂလို့ရှိရင်ဓမ္မမသာလို့ရှိရင်ယောဂီပုဂ္ဂိုလ်မှာလည်းခါတယ်ဆင်းရဲပြီးတော့သောတာကြောင့်ပဲတပြောမျိုးသုံးမခေါင်နိုင်ဘူးလားသူတည်းမခေါ်သေးဘူးလားဘိုက်ကကာလပြီးတော့မဆင်းရဲဘူးလားဆင်းရဲနေလားဟုတ်ပြီလားဟုတ်ပါဗျာဘာလဲစားပြီးလဲသွားရောချမ်းသာသွားရောချမ်းသာတော့ဘယ်နေရာသွားခွေဦးမှာလဲအဲ့ဒါချမ်းသာသွားပြီဟုတ်ပြီလားချမ်းသာတာကခွေဖို့ချမ်းသာတာမလားတရားထုတ်ဖို့လားတရားထုတ်ပါဗျာအဲ့ဒါတော့တရားထုတ်ဖို့ခွေဖို့မဟုတ်ဘူးအဲ့ဒါမင်းကကြားပြီးတော့ဒီမှာလာပုဒ်ညုံမလုပ်နေနဲ့ဟုတ်ပြီလားအလုဒနာတွေကသူကပုဒ်ညုံလုပ်ဖို့ထူတာလားအားထုတ်ဖို့ထူတာလားအဲ့ဒါငိုက်ချင်လို့ရှိရင်လျှော့စားငါ့ရင်ဘာလို့ရမှာလဲအဲ့ဒါလေကြောင်းရအောင်စားလို့ရှိရင်မငိုက်နဲ့ဟုတ်ပြီလားအဲ့ဒါကြောင့်မလို့လက်ရှိသင်္လာချမ်းသာရတဲ့ချမ်းသာတယ်သမဂါလေးသင်ရတဲ့သုံးစားပြီးတဲ့ချမ်းသာတော့အဲ့လိုချမ်းသာကိုတူတဲ့အတွက်အလူပေးတဲ့ပုဂ္ဂိုလ်တွေမှာလည်းချမ်းသာတယ်ဆိုတဲ့အကျိုးဟာတောင်းကြရမလို့ဘူးဒါမတောင်းမဲ့ရတဲ့အကျိုးကြီးနော်ဟုတ်ပါဗျာနောက်သမဂါလို့ဒီခွေပြောပြီးတော့မှဘုန်းကြီးတရားဟောမလားဆိုခေါ်နိုင်မလားဆိုမဟောနိုင်အတမထွက်တော့ဘူးအဲ့ဒါဟာနေလို့ဟုတ်ပြီလားဟုတ်ပါဗျာအဲ့တော့သုံးစားပြီးသွားပြီဆိုလို့ရှိရင်အားပြည့်သွားပြီအဲ့တော့အတူကပုဂ္ဂိုလ်တွေမှာချက်ချင်းအားပြည့်နေတဲ့အတွေ့ဟဲ့လားအဲ့ဒါအလူတွေတဲ့ဘုရားဖြစ်နေရပွားတော့ပွားတယ်အားပြည့်ခြင်းဆိုတဲ့အကျိုးမပေးဘူးလားပေးပါဗျာအားပြည့်ခြင်းဆိုတဲ့အကျိုးပေးတယ်ဟုတ်လားဟုတ်ပါဗျာဒါတော့ဘုန်းကြီးတို့အခုသောတာနေသမင်းကားအပြီးဆိုလို့ရှိရင်စာပြည့်လို့လည်းပဲဉာဏ်မထွက်ဘူးတရားအားထုတ်လို့လည်းဉာဏ်မထွက်ဘူးအကာရဖတ်တာတော့ပြီဆိုစာပြည့်မယ်ဆိုလို့ရှိရင်စာမရဘူးလားစာရတယ်တရားအားထုတ်မယ်ဆိုလို့ရှိရင်လည်းပဲဉာဏ်တွေပါမထွက်လာဘူးလားအဲ့တော့သံဃာကဉာဏ်ထွက်ဖို့သားတာလားအိမ်ငိုက်ဖို့သားတာလားအဲ့ဒါနော်ကိုယ်နေအဲ့ဒါဉာဏ်ထွက်ဖို့သားတာအိမ်ငိုက်ဖို့သားတာမဟုတ်ဘူးဟုတ်လားအဲ့တော့ဘုန်းကြီးတို့ဒါကဘယ်မှာလာတယ်လဲဆိုအင်္ဂုတ္တမှာလာတဲ့ဆွမ်းအကျိုးပဲနှစ်ပါးလေ၅ပါးဟုတ်လားနောက်တော့ဘုန်းကြီးတို့အဗရမလာတာကဆိုကြည့်ဣန္ဒြေကြည်ခြင်းသူတန်ခြင်းပေါ်ခြင်းချွေရန်စီဣန္ဒြေကြည်ခြင်းသူတန်ခြင်းပေါ်ခြင်းချွေရန်စီဣန္ဒြေကြည်ခြင်းသူတန်ခြင်းပေါ်ခြင်းချွေရန်စီဒီဆွမ်းလိုလိုက်တဲ့ပုဂ္ဂိုလ်တွေမှာဣန္ဒြေကြည်ခြင်းလေဆိုတော့ဘုရားပြောသလိုပေါ့ဆွမ်းစားပြီးလို့ရှိရင်ဒါကြတဲ့ပြည့်ပြည့်ဖြူဖြူကြည်ကြည်လင်းလင်းမရှိဘူးလားမှန်ပါဗျာအဲဒါကြောင့်အလူကပုဂ္ဂိုလ်တွေမှာဆွမ်းစားပြီးလို့ရှိရင်ပြည့်ပြည့်ဖြူဖြူကြည်ကြည်လင်းလင်းဖြစ်စေခြင်းများဆွမ်းလိုတဲ့ဆွမ်းတကဆွမ်းအမတွေမှာဖြစ်နေရဘဝတိုင်းဘဝတိုင်းပြည့်ပြည့်ဖြူဖြူကြည်ကြည်လင်းလင်းရှိပါတယ်ဣန္ဒြေပြည့်နေဆိုတော့သက္ကုံတရေလည်းပြည့်စုံသောတိန္ဒြေကာနိန္ဒြေဇေဝန္ဒြေကာယန္ဒြေမနိန္ဒြေဣန္ဒြေသဘာအကုန်လုံးမပြည့်စုံဘူးလားမှန်ပါဗျာဝိညာဉ်ဣန္ဒြေတွေထွင်အောင်လားထွင်အောင်ပါဗျာဣ
င်္ဂါစိတ်တိုင်းဆုံးရင်းတဲ့ကလေးဒီတာပါဒါပဲလို့သမ်းမတူလို့မဖြစ်သွားဘူးလားဒီအဲ့ဒါကြောင့်မလို့အိန္ဒြေကြီးချင်းချင်းဆိုတဲ့အကျိုးတစ်ပါးဟုတ်ပြီလားသုဒ္ဓရှင်ဆိုတဲ့အကျိုးတစ်ပါးတချို့ဝါတယ်ဆိုရင်သူကဘယ်လိုဖြစ်နေမဲမနေဘူးလားအဲ့လိုမဲတာသမ်းမတူလို့ဘောတာရှိတာဟုတ်ပြီလားအဲ့ဒါမှသုဒ္ဓရှင်နဲ့သူလူဘုဘသက္ကရှင်းချင်းအကျိုးပေးတယ်နော်ဖမ်းမဲတွေကတူတယ်လားတူနေတာပေါ့ဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့သုဒ္ဓရှင်းဆိုတာကအကျိုးတစ်ပါးဣန္ဒြေကြီးချင်းသုဒ္ဓရှင်းပေါ်ခြင်းချွေရန်စီဟုတ်ပြီလားအားလုံးလို့ဒီငါရမှာပေါ့သူတို့လို့ဒီသူရမှာပေါ့ဆိုတာဒါပါလေကျန်ဟုတ်ပြီလားဒီငါလည်းတော့ငါရတယ်ဆိုရင်လည်းလူ့ဘဝလူချမ်းသာဆိုတာဒုက္ခရတယ်လက်ဘဝလက်ချမ်းသာလည်းဒုက္ခရတယ်ဒီမှာပေါ့ဒီမှာချမ်းသာဒုက္ခဒီလိုဒုက္ခတော့တို့ဘယ်လိုကြည့်ဘူးဒီသောကိုအစာပြုပေးတဲ့သောကိုတူရတဲ့ကုသိုလ်ကောင်းမှုကံကြောင့်တတိတော်တို့ဟာလုံးဝတဏှာပြီးတော့ခံတော်မုတ်သိမှုမရှိတဲ့နိဗ္ဗာန်ကိုပဲလိုချင်ပါတယ်ဆိုညာမဥသိဘူးလားညာဥသိသူရမှာဟုတ်ပြီလားအေးအဲ့လိုသူရမှာလည်းမလို့အိန္ဒြေကြီးချင်းချွေတာချင်းပေါ်ချင်းချွေရန်စီနောက်တော့ကဆိုကြည့်စားပြောသမင်းစားပြောသမင်းသာပြောသမင်းဘောငါခြင်းသာပြောသမင်းဘောငါခြင်းကြည်ခြင်းလုံလစီသာပြောသမင်းဘောငါခြင်းကြည်ခြင်းလုံလစီသာပြောသမင်းဘောငါခြင်းကြည်ခြင်းလုံလစီကိုယ်တရားနာကအစားအသောက်စသည်ကိုဒီလိုဒူရမ်းခဲ့တဲ့အတွက်ကြောင့်ဖြစ်နေရပွားတိုင်းမှာဒီပုဂ္ဂိုလ်မှာအစားအပျော်ဆိုတော့ကအသောက်ခေါ်တာပေါ့ဟုတ်ပြီလားဒါတရားသောက်တရားဒီဖြစ်နေရပွားတိုင်းပေါ်များခြင်းဆိုတဲ့အကျိုးကိုပေးလိုက်နေအဲဒါကြောင့်မလို့အစားအသောက်ပေါ်တယ်ဆိုတာလည်းဒီကအစားအသောက်ကိုတူတဲ့ပုဂ္ဂိုလ်တွေမှာအစားအသောက်ပေါ်ခြင်းဆိုတဲ့အကျိုးကသူတောင်းတရားလိုသေးလားဆိုတော့ဘူးသွားကြတော့မတောင်းနဲ့တောင်းလို့ရှိပါလေသစ္စာသနာကိုဓမ္မဘာပါလဲဥပါဒာကြာမဖြစ်ပါဘူးလားအခုဒီတော့ကသူလိုက်တဲ့အခါတတိတော်တို့ဟာလက်ရှိဒုက္ခခန္ဓာကိုလည်းကြောင်တော့လို့နောက်ဒုက္ခလည်းမရခြင်းလို့ဒုက္ခလွတ်ရနိဗ္ဗာန်ကိုခြင်းလို့သူပါလို့သူဉာဏ်ဟုတ်လားအဲဉာဏ်ဥသိလို့ချင်းအဲ့ဒီကုသိုလ်ကနိဗ္ဗာန်အဖြစ်အကျိုးပေးတယ်အဲ့တော့ကာပြသမီးပေါင်းများခြင်းဆိုတာကအကျိုးတစ်ပါးနောက်တော့ကလုံးလကြီးမားတယ်ဆိုတာကအကျိုးတစ်ပါးဟုတ်ပြီလားလူတွေမှာလူပြင်းလည်းမရှိဘူးလားရှိပါဗျာဝိရိယရှိတဲ့လူလည်းမရှိဘူးလားဘာဖြစ်လို့လူပြင်းဖြစ်နေလဲမေးရင်ဘာမှမတူခဲ့လို့ဟုတ်ပြီလားကိုယ်နဲ့ဘာလို့ပြင်းနေလဲမေးဘယ်လိုပြောမလဲဘာမှမတူခဲ့လို့အဲ့ဒါကြောင့်မလို့ဆွမ်းနာလည်းအမြဲလိုက်ရတယ်တော့လိုက်တဲ့ရေကငါအတွက်လည်းပဲငါဝမ်းနဲ့ငါကြောင်းတယ်ငါပေါ်လို့သိရင်လည်းဒါအများတဲ့လူရဖြစ်တယ်ဆိုရင်ဆုံးနိုင်တဲ့ကုသိုလ်မရဘူးလားရပါဗျာဒါနကုသိုလ်ဖြစ်တယ်ဟုတ်ပြီလားမှန်ပါဗျာအဲဒါကြောင့်မလို့ကြောင်းမခိုနဲ့မကန့်နဲ့သူကကိုယ်တည်းလည်းကိုယ်ဝမ်းကိုကြောင်းနဲ့ကိုထိမ့်မယ်ကိုယ်ကပေါ်လို့သိရင်လည်းလူမယ်ဆိုတဲ့စေတနာလေးအမြဲရှိရအဲ့ဒါမလူလို့ရှိရင်ဒီပုဂ္ဂိုလ်မှာနောက်ဝါကြလို့ရှိရင်လူရင်းမရှိဘူးလားရှိပါဗျာအဲ့ဒါဆွမ်းလုပ်ခဲ့တဲ့ပုဂ္ဂိုလ်ဒီဆွမ်းသာပြီးလို့ရှိရင်အလုံးလုပ်ဖို့ရှားတာပြင်အလုံးလုပ်တယ်အဲ့ဒီအလုံးလုပ်တဲ့အတွက်တမန်ကိုအလုံးလုပ်နိုင်အောင်တွေးလိုက်တဲ့အတွက်ကိုယ်လည်းပဲဟုတ်လားလှုပ်အားနဲ့ပြည့်စုံတဲ့လုံနာဝိရိယရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့အကျိုးပေးဆိုတာလာတယ်ဒါကြောင့်မလို့လူတွေလာခဲ့တာကိုယ်အကျိုးပေးနဲ့ကိုလာတာဟုတ်ပြီလားမှန်ပါဗျာကိုယ်ကိုထားပြီးတော့မလာဘူးလားမှန်ပါဗျာသွားရတယ်ဘယ်လိုသွားမှာလဲထားရအထုတ်ကြီးပြီလားအကိုယ်နဲ့နင်တို့ထုတ်ကြီးရလားမရှိပါဘူးတို့ထုတ်ကအစုပ်ထုတ်တယ်လားမသိဘူးဟုတ်ကဲ့ဒီကထုတ်တာဟုတ်ပြီလားလာတော့ကလည်းကိုယ်ထုတ်ကိုထားရတယ်ဆိုတော့ကိုယ်ကဆင်းရဲနေတယ်ဆိုတော့ကိုထားတဲ့ထုတ်ကကြီးလားသေးလားစုပ်လားကောင်းလားဆင်းရဲတယ်ဆိုတော့အစုပ်ထုတ်ပေါ့ဟုတ်ပြီလားအဲ့တော့ဟိုတော့ကတော့အထုပ်ကောင်းလို့ဒီဘက်မှာပြန်မချမ်းသာဘူးလားချမ်းသာပါဗျာအခုအထုပ်ကောင်းနေတယ်တော့မှမချမ်းသာဘူးလားချမ်းသာပါဗျာဒီအဲ့ဒါကြောင့်မလို့ချမ်းသာဖို့ကိုမမျှော်နေနဲ့အထုပ်ကြီးအောင်လုပ်ဟုတ်ပြီလားမှန်ပါဗျာထုတ်ကြီးအောင်လုပ်ဒီတော့ဘုရားဒီသံဃာတွေကလည်းပတ်သက်တယ်နည်းနည်းလေးတော့အထုပ်ကတိလေးနည်းနည်းလေးပြောလိုက်ကြအောင်ဆိုပြီးတော့မှဘုန်းကြီးတို့ဒီကဘုရုကြောင့်ကိုဟောပြမှာဘုရုကြောင့်ကဆက်ဆက်ကြည့်မဟုတ်ပါဘူးသံဃာတွေကဖြစ်ပေါ်လာတော့ကဘုန်းကြီးတို့မတန်းကြမှာဘုန်းကြီးတို့ဓမ္မနာကြီးဆိုတဲ့ဓမ္မကြီးအသက်80ကျော်ရှိအခုမှဥပဒန်းနဲ့လူလည်းအသက်80ကျော်ပဲအဲ့ဒီဓမ္မကြီးကကျော်ကျင်ခါဒီမိသားစုကတော်တော်သူကတန်းတက်ရှိတဲ့မိသားစု
သာသာရေးသာသနာရေးဝါဒနာပါတယ်သူတတ်တတ်တယ်ရှိအဲဘုန်းကြီးတို့တိုင်းရောက်ရောက်ပြီဆိုလို့ရှိရင်အဲ့ဒါသူအိမ်ဖြစ်နေပြီးတော့မှအဲ့ဒါဒီကိစ္စလို့ဆိုသူလေးရှိတော့ဒီနေ့ဘုရားရှင်တစ်ထောင်လုံးလိုက်တစ်ခါတလေ900လူလိုက်အဲ့လိုလူရင်းနဲ့မနေ့ကတော့အရှင်များနဲ့တတိတော်တို့အခုငွေကြေးတာတော့ဟိုလိုကတော့ငွေကြေးတာလောက်တော့ငွေကြေးတာလို့လည်းပြီးတော့3500ရှိပြီတဲ့ဒီတော့ကလည်းစစ်ကြောက်ပြီးနောက်နေ့ကအရှင်များနဲ့တွေ့ကြမှာတွေ့တာအဲ့တော့ဒီတော့ကသံပရိသာဆိုတော့မှအခုတွေ့ကျင်နေတဲ့ဟာတတိုင်းသံပရိသာကဘယ်လိုလဲဆိုတော့သံပရိသာဆိုတာတခြားမဟုတ်ဘူးဗျာတဲ့ဒီတော့က1250လူလိုက်လေတဲ့သူတို့ဒီမှာလည်းတော်လားအဲ့ဒါဟိုကြလို့ရှိရင်အရှင်မြတ်ကပ္ပိယကဘာမှအပ်လိုက်ဒီလိုမွေးနေ့ကနေဝလာကံ9ရက်နေ့ဆိုတော့အဲဒီနေဝလာက9ရက်နေ့ကြလို့ရှိရင်ဘာသာနေတရားပြန်ထုတ်ပြီးတော့မနေ့စောအတွက်တရားချက်ပြပါနေစောအတွက်တရားချက်ပြပါအဲဟိုငါတော်ကဘာမှရှိနေတော့အဲ့ဒါတတိတော်ရဲ့မွေးနေ့ရောက်တိုင်းဆိုလို့ရှိရင်ဒီလိုအဲ့ဒါရာသက်ပါထောင်သက်ပါတောင်းသက်ပါပေါ့ဗျာတဲ့ဒီလိုတစ်စင်အရှင်ရတို့ကြောင့်ပါဒီလိုတနေ့မနေ့တရားနေ့တရားဆောက်ကနေတဲ့သောမေတာလည်းအထူးရှင်ပဲဗျာတဲ့သူကပြောပြအဲ့ဒီဟို3500ကပစ္စည်းလေးပါပရိဒါပါတဲ့သူကကိုခွဲကြတယ်ခါကြီးက3500ကပစ္စည်းလေးပါပရိဒါပါအခု2250ကသံပရိဒါပါတဲ့တတိကြရှင်းတဲ့ကတတိတော့အသက်ရှိသေးလို့ရှိရင်လည်းဒီတော့ထပ်လို့ဥမှာပဲတရားတယ်ဒီနေ့ကျတော့သူက1500ကထပ်လို့လည်းဒီတော့ပစ္စည်းလေးပါက1500ပရိဒါကိုဆက်လိုက်ပါလေသံပရိဒါကမိနစ်ကစိုက်ပြီးပြီဆိုတော့ဒါလည်းဘုန်းကြီးကပြောပြတယ်ဒီကကြီးတွေအဲ့လိုသံပရိဒါကြီး365ဦးပေါ်လို့ရှိရင်တော့အာသံဃာပြီးတော့ချမ်းသာပါပဲဗျာဒီကကြီးလို့ဆိုဘုန်းကြီးကပြောကြတော့တတိတော်ကိုသူပြီးပဲဗျာတဲ့တတိတော်သူလာတော့အခုလိုရေသက်ချလို့လူတွေသိလို့ရှိရင်ဒီနေ့ကမှာကိုမွေးနေ့လူတိုင်းမှာမွေးနေ့မရှိဘူးလားရှိပါဗျာအဲ့တော့ကိုမွေးနေ့လည်းမှာအတိုင်းမှာပြည့်ပြည့်ပြီးတော့အဲ့လိုလူမယ်ဆိုလို့ရှိရင်365ရက်ဆိုတာသူကသူပြည့်တော်မှာပေါ့ဗျာတဲ့ဆိုတော့သူကပြောကြအဲ့ဒါနဲ့ဘုန်းကြီးတို့ဟုတ်ပါတယ်သူပြောတယ်လို့ပဲသူ့ကိုအတူလိုက်ပြီးတော့သူကြတာလို့ရှိရင်အခုသံပရိဒါတွေမှာဘုန်းကြီးတို့140ကျော်အခုရသွားပြီဒါတနေ့မှာဒီရက်မှာမနေ့သံပရိဒါနေစားတရားအသိမှလည်းပုံမွေးနေမှာဓမ္မတိကတို့ကသံဃာတော်ရှင်များဒီသံဃာသံပရိဒါလူသားနဲ့ဒါလေးကိုသတိရနေလို့ရှိရင်ကုသိုလ်အစစ်နဲ့ချပြီးတော့ဖြစ်သွားမယ်မိဘကဖြစ်ခြင်းကြောင့်လည်းမိမိတို့အကျိုးပေးလို့ရှိရင်လည်းမြဲမြံတဲ့အကျိုးပေးမယ်ဆိုတဲ့အကျိုးတွေမရဘူးလားမှန်ပါဗျာအဲ့ဒါတရားဟုတ်တယ်ဒီကကြီးကိုအကြောင်းပြုတော့မှအခုသူလိုက်တာအကြောင်းပြီးတော့သူ့ကိုအတုလိုက်ပြီးတော့မှအခုသံပရိဒါဆိုတော့မှ2100တို့2200တို့2500တို့တချို့လဲ3000တို့2600တို့စသဖြင့်အသီးသီးထူကြတာတွေကအခုအပင်ပေါင်း140ကျော်သွားပြီဒါဆိုတာမလို့ဆိုလို့ဒီဥစ္စာကိုပေါ်လာမှာမဟုတ်ဘူးအဲ့ဒါနဲ့ဟိုဒီနေ့ကပြီးခဲ့တဲ့ဥပ္ပဒနာပဲဘုန်းကြီးတို့အခုတော်ပါပြီဒါတော်ပါပြီအဲ့ဒါသံပရိဒါကြောင်းပြီးတော့တတိတော်ကသံဃာတွေခဏဆေးဥတဲ့ကြည့်ပြီးတော့တတိတော်ကဆေးပရိဒါမတူညီတဲ့တရားဆိုတော့တော်ပါပြီကနေပြီးတော့ဆေးပရိဒါဆိုအဲ့ဒါသူလိုက်တော့အခုဆေးပရိဒါလည်းအမှတော်တော်လေးရသွားတယ်သူကဒါတစ်ခုကဥဒဲလိုက်ပြီးနောက်ကစေတနာရှိတဲ့လူဆိုတော့ပေါ်လာတာပဲဟုတ်ပြီလားအဲ့ဒါနဲ့ဆိုတော့အခုသံပရိဒါပဲဆိုတော့ဖြစ်ပေါ်လာခြင်းအကြောင်းကအဲ့လိုဖြစ်လာတော့ဒီနေ့မှမိမိတို့တည်ရဲ့ဆိုတော့သတ်တတ်ကျိုးရတဲ့အကျိုးကျေးဇူးတွေနဲ့ဘယ်လောက်ကြီးကြလဲဆိုတာဘုန်းကြီးကအခုသာရကပြပြီးတော့ဟောမှမသိရဘူးကိုသွားအကျိုးပဲနှစ်ပါးလေပြောပြီးဒီအကျိုး7ပါးကိုတောင်းကြရလိုသေးလားမလိုဘူးအဲ့တော့တောင်းမှာကတော့ဘယ်လောက်ပဲသွားအကျိုးတွေကအသက်ရှိပါတယ်ပြောမသိဘူးပြောတယ်လားအသက်ရှိတယ်ပြောတာလားအဲဖုတ်သက်ရှိတယ်ဘာလို့ရမှာလဲသိရမှာပဲဟုတ်ပြီလားဒါလည်းအရှင်းလာမယ်လို့လည်းမပြောဘူးလားနားတယ်လို့လည်းသိရမှာပဲဟုတ်ပြီလားဒါလည်းချမ်းသာမယ်လို့လည်းမပြောဘူးလားချမ်းသာမယ်လို့လည်းသိရမှာပဲမောင်ချမ်းသာလည်းမသိရဘူးလားမောင်သက်စီရောမောင်လို့ချောရောသိရမှာပဲဟုတ်ပြီလားဒါလည်းအာခုံပလက်ကြီးပါလေဆိုတဲ့ဥဒ္ဒဝိဒ္ဓရောသိရမှာပဲဟုတ်ပြီလားပညာတတ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်ရောသိရမှာပါပဲဟုတ်ပြီလားအိန္ဒြေကြည့်တဲ့ပုဂ္ဂိုလ်တွေလည်းသိရမှာပဲရှုခွင့်တတ်တဲ့ပုဂ္ဂိုလ်တွေလည်းသိရမှာပဲဟုတ်ပြီလားဘယ်လောက်ပဲအထွေအပရိသတ်ကြီးပေါ်နေလည်းပဲသိရမှာပဲမသိရဘူးလားဘယ်လောက်ပဲသာပြတောက်ကြပြီးပေါ်နေလည်းပဲမသိရဘူးလားသိရမှာပဲဘယ်လောက်ပဲလုံးတော်ကြီးကကောင်းတယ်ပဲမသိရဘူးလားအဲဒီတော့တတိတော်တို့ကဘယ်လောက်ပဲလောကီမှာအကျိုးစီးပွားတွေ10ခုရ10ပါးရပါတယ်ဆိုရင်ဒီ10ပါးကိုသိခြင်းလို့ဆိုတာမဟုတ်ပါဘူးဘယ်တော့ပဲ10ပါးရနေပြီအိုရမယ်သိရမယ်ဒီညာတတိတော်တို့မအိုခြင်းလို့မသိခြင်းလို့မအိုမလားမသိရဒိဋ္ဌာရောက်ခြင်းလို့
လူပါတယ်ဗျာလို့သူလိုက်ဟုတ်ပြီလားအဲ့လိုလို့ရှိရင်ဒီလူတွေဘုံမတည်လေးကြမှာမပေးဘူးလားဒီနေအဲ့ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့ကာရကာလေးတစ်ခုပြောမယ်ဆိုလို့ရှိရင်ရသော်ပြလက်တွေကဧကပိဏ္ဍပါဒဒါယကဓာယိကာပေါ့ဧကပိဏ္ဍဓာယိကာသောတိတိဆိုတဲ့ဘိက္ခုနီမတော့မလို့ရှိသူ့ရဲ့ဘွဲကိုပြောမယ်ဆိုလို့ရှိမိစ္ဆာဘိက္ခုနီမပြောတာဘာလို့လဲမိစ္ဆာဘိက္ခုနီမကသူ့ဘက်ကိုမိစ္ဆာလို့မခေါ်ဘဲနဲ့ဧကပိဏ္ဍဓာယိကာထေရီလို့ဒီလိုဖွဲ့ပေးထားတယ်ဧကပိဏ္ဍဓာယိကာဆိုတာကသံဃာတစ်ကျိဆိုတာလေတစ်ကျိဟုတ်လားအခုသံဃာပိဏ္ဍဆိုတာကတစ်ကျိဆိုတာကတစ်သက်လုံးဆိုတာလားတစ်သက်လုံးဒီတစ်သက်မဟုတ်နောက်တစ်သက်နောက်တစ်သက်နောက်တစ်သက်ဒါကြတဲ့ဒီအကြောင်းတကြီးပြည်နေတဲ့ကာလပတ်လို့သာသနာတော်ပြည်နေတဲ့ကာလပတ်လို့လူကအသုကျင်ကဒီဘကအသက်တန်းကုန်လို့ရှိရင်လေဒီတော့လက်ကြီးအောင်အာဃာဆောင်းထူရပါလားလာအကြည့်ညို့လို့မရဘူးလားရပါဗျာလူရင်းသေးရင်ဒီတော့လည်းမသေးတဲ့အလှဆိုတာသံဃာကအလှပဲဟုတ်လားဒီကတော့အသက်တန်းကုန်လို့သေသွားပြီဒီအလှကမရှိဘူးလားရှိနေတာကိုမရှိလဲဆက်တူနေတယ်ကိုရှိတော့လည်းတူနေတယ်ကိုမရှိလည်းမတူဘူးလားသေမတူတာကြတော့ကိုအတူလားကြံတဲ့လူအတူလားအခုအတူကတော့အခုလူလိုက်တဲ့အတူကတော့အခုလူနေတာလဲကိုအတူကိုသေးသွားတော့သူကလည်းကိုအတူပဲဟုတ်ပြီလားအဲဒါကြောင့်မလို့သူကုန်သူတိကျချင်းမတူဘူးဒေမလူကကြံတဲ့လူက1000ပဲလူတစ်သိန်းပဲလူကိုအတူကိုကြံတဲ့လူကြံတဲ့လူဆိုတော့ဘယ်လိုရမှာလဲကြံတဲ့လူရလို့ကြံတဲ့လူကကိုယ့်ကိုအမျှပေးတာကိုကတာရုခေါ်နိုင်မှကိုရမှာအခုလူသားတဲ့အတူဒီခုပေါ်လိုက်မရဘူးလား။ဒါနဲ့ဓာတ်ကြီးပြမကြီးကနေစားအောင်ကြည့်ကိုမရဘူးလား။ကိုလည်းရတာပဲတဲ့။အခုလည်းရမယ်၊နောင်လည်းရမယ်ဟုတ်လား။ဒေမလူတာကတော့အဲ့ဒါကျန်တဲ့လူရမယ်ကိုကတော့သာဓုခေါ်နိုင်မှရမယ်သာဓုမခေါ်နိုင်မရဘူး။ဒါကြောင့်မလို့အသက်ရှင်ရင်အခုလိုတူတဲ့လူနဲ့ဒေမလူတဲ့လူနဲ့မတူဘူးဟုတ်လား။အခု9000လူတာနဲ့အခု1000လူတာနဲ့ဒေမ3သိန်း1000လူတာနဲ့တူလား။တူဘူးအဲ့ဒါဆိုတော့ဘုန်းကြီးတို့ညဇောမြတ်လက်ထက်မှာပေါ်ပြီးသူကဘိက္ခုနီမမိစ္ဆာလို့ဘိက္ခုနီမလည်းဖြစ်လာတယ်အဲ့ဒီဘိက္ခုနီမကသူ့အတိတ်ကြောင်းလေးကိုသူကဘယ်လိုပြန်ပြောလဲဆိုတော့ရှင်မတို့တတိတော်မှာအခုလိုဘိက္ခုနီမဖြစ်ပြီးတော့မှအခုလိုအာသောဆုံးကရဟန္တာပုဂ္ဂိုလ်ဖြစ်တယ်ဆိုတာတတိတော်မှာရဲ့အတိတ်ဘဝကိုတတိတော်မှာပြန်ပြီးတော့ကြည့်လိုက်တဲ့အချိန်ခါမှာတဲ့ဘယ်ဘဝတော့ကတတိတော်ဘာလို့ခိုင်းလို့ဖြစ်တာလဲကိုကြည့်လိုက်တော့ဟိုလွန်ခဲ့တဲ့60ကဘာဖြစ်တော့ကဘယ်နှကဘာဖြစ်လဲလွန်ခဲ့တဲ့60ကဘာအတိတ်ဘဝ60ကဘာဖြစ်တော့ကတတိတော်မှာဒီဗန္ဓုမတိမင်းကြီးကြီးပါဗန္ဓုကမင်းကြီးရဲ့မိဖုရားဖြစ်ခဲ့တာလေတဲ့ဘာဖြစ်ခဲ့တာလဲမိဖုရားဖြစ်ခဲ့မိဖုရားဖြစ်နေတော့မင်းကြီးရင်ခံစားပြီးတော့မင်းနဲ့အတူတူသိနေချမ်းသာတယ်လို့မခံစားဘူးလားခံစားနေအဲ့လိုခံစားနေတဲ့တတိတော်မှာဒီနေ့တွေးလာတယ်တဲ့။အော်ငါယခုခံစားနေရတဲ့သိနေချမ်းသာတွေဟာအတိတ်ဘဝတွေမှာပြုခဲ့တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးတွေပါလား။ဒီဘဝမှာတော့ငါဒီမိဖုရားကြီးဖြစ်ပြီးတော့မှမင်းသိစိတ်ချမ်းသာခံစားပြီးတော့ငါနေတာငါမှဘာမှလည်းဒီနောက်ကဒါနပိဋကဘာဝနာကုသိုလ်အစ်စ်ဘာမှမရှိသေးပါလား။လက်ရှိခံစားနေတာအဟောင်းလားအစ်စ်လား။အဲ့တော့ငါဒီဟိုဘက်ဘက်ကလာတော့ကလည်းသေပြီးတော့လာခဲ့တော့ဒီဘက်ဘဝရောက်လာဒီဘက်ဘဝမှာလည်းငါတနေ့ကြလို့သေပြီးတော့ဟိုဘက်ဘဝငါသွားရအောင်မှာမသွားရဘူးလားသွားလို့ဒီလာတော့ကကုသိုလ်ကံနဲ့လာခဲ့တော့အခုငါဒီတရားကြီးပြီးတော့ချမ်းသာတာနေရတော့အခုကုသိုလ်ကံမပါရင်နောက်ဘဝကြလို့ဒီလိုမိဖုရားလို့သိနေချမ်းသာမျိုးကိုရအောင်ပါလားမရဘူးအဲ့ဒါကြောင့်ငါမှယူသားစရာကုသိုလ်ကောင်းမှုကံဆိုလို့ဘာမှမရှိသေးဘူးအဲ့ဒီယူသားစရာကုသိုလ်ကောင်းမှုကံမရှိဘဲနဲ့ငါသိရမယ်ဆိုလို့ရှိရင်တော့ငရဲတော်တော်ပြိဿတော်တော်ပိဋကတော်တော်အတူရတဲ့တော်တော်အတူရတဲ့တော်တော်တဘုံကရောက်တော့မှာလူဘဝလာတော့မှဒီတရားကြီးပြီးတော့အပေကြလို့ဆိုရင်လည်းမလျော်ဘူးသိရောပါလားဘဝဆိုတာလည်းနှစ်ခါပြန်တယ်လို့ပဲဆိုတော့နှစ်ခါပြန်တယ်ဆိုတာကတခြားနှစ်တွေကပြန်ဒီလိုတန်းပြီးတော့ပြန်နှစ်ခါကျတော့အပေါ်မြောက်သွားလိုက်အောက်ထိုးကြလိုက်အပေါ်မြောက်လိုက်ထိုးကြဒီလိုပြန်တာဟုတ်ပြီလားမှန်ပါဗျအဲ့လိုပဲဘဝဆိုတာဒီတိုင်းပဲဟိုဘက်ဘဝတုန်းကသူဆင်းရဲဖြစ်တဲ့ဒီဘက်ဘဝကျတော့ဒီတရားကြီးလာဖြစ်တယ်လို့မရှိဘူးလားမှန်ပါဗျဒီဘက်ဘဝဒီတရားကြီးလာဖြစ်တဲ့နောက်ဘဝကျလူဆင်းရဲတော့မဖြစ်နိုင်ဘူးလားမှန်ပါဗျအဲ့ဒါကြောင့်မလို့ငါဒီဟိုဘက်ဘဝတုန်းကဒါနသီလဘာဝနာကုသိုလ်ကောင်းမှုကံတွေပါခဲ့လို့အခုငါပါဒီတရားကြီးဖြစ်ပြီးတော့ချမ်းသာတာခံစားနေရပြီ
ဒီဘက်မှာငါမှဘာမှကုသိုလ်အသစ်ဆိုလို့ဒါနာလည်းမရှိသီလလည်းမရှိသမဏဥပဒနာလည်းမရှိဘူးဒီတိုင်းသာတရားလို့ရှိတော့ငါဒီအပေလေးကိုတကုံကိုရောက်တော့မှာပဲလို့အဲ့လိုတွေးပြီးတော့မှအရှင်မင်းကြီးကိုသွားတော့ပြောပါတယ်အရှင်မင်းကြီးအကျွန်တော်ကအတိတ်ဘဝကတော့ကံကောင်းတဲ့လို့ပြစ္ဆုတ်ပါမှာအကျိုးပေးကောင်းနေပါလေဘာဖြစ်လို့ပြစ္ဆုတ်ပါမှာအကျိုးပေးကောင်းတာလဲအတိတ်ကကံကောင်းတဲ့လို့ဟုတ်ပြီလားကံဆိုတာကဘုန်းကြီးတို့ခဏခဏပြောတယ်ဆိုကြည့်ကံဆိုတာအလုံးဆိုတာကံအလုံးမကောင်းကံမကောင်းကံမကောင်းအကျိုးပေးမကောင်းကံဆိုတာအလုံးဆိုတာကံအလုံးကောင်းမှကံကောင်းပြီကံကောင်းမှအကျိုးပေးကောင်းပြီအကျိုးပေးကောင်းအောင်ကောင်းကောင်းလို့ဘာလို့ရမှာလဲယောဂီတွေအကျိုးပေးမကောင်းဘူးလားကောင်းနေလားအကျိုးပေးကောင်းပြီငါ့နေငါ့အကျိုးပေးကောင်းအောင်ဘာလို့ရမှာငါ့နေလို့ရှိရင်တစ်ချိန်ပြင်းကိုပုတ်ပေးရတယ်ဟုတ်ပြီလားတစ်ချိန်ကိုပုတ်ကြည့်နိုင်အောင်မလားနိုင်ပါဗျာဘာနဲ့ရောလိန်ဆွဲနိုင်အောင်မလားနိုင်ပါဗျာဘာကိုလိန်ဆွဲပြီးတော့သူကမနိုင်တော့ဘူးဟုတ်ပြီလားအဲ့ဒါမင်းကငါ့ပြီးတော့ပုတ်တယ်ညိုလုံနေလို့ရှိရင်ကောင်းကျိုးပေးမှာလားမပေးဘူးအဲ့ဒါနောက်တစ်ချိန်လဲပင်မရှင်းနောက်တစ်ချိန်လဲပင်မရှင်းနောက်တစ်ချိန်လဲပင်မရှင်းအခုတော့ပင်မရှင်းကအလုပ်မကောင်းလို့ဟုတ်ပြီလားအာကျိုးသားမကနဲ့အဲ့ဒါငိုက်ရှင်ငိုက်ဒီမငိုက်အောင်ငါကျိုးသားနဲ့ဆိုဝိရိယတင်စိတ်ဝိရိယလေးရှင်းပြီးတော့မှနေစားတာကနေငိုက်ဖို့စားတာမဟုတ်ဘူးအကုဖို့စားတာနေငိုက်နေတယ်ဆိုစားလို့မလားဘူးအထုတ်ဟုတ်ဘူးလားစားကြတာလေလားမနာဘူးစားလို့မလားဘူးနေကိုတရားဓမ္မတွေကကျွေးတာကဟလာအသိစိတ်တွေကကျွေးတာကငိုက်ဖို့ကျွေးတာမဟုတ်ဘူးအထုတ်ဖို့ကျွေးတာနေငိုက်နေလို့ဓမ္မတန်ဖို့ရှိမှလေမဟုတ်သေးဘူးမငိုက်နေဆိုပြီးတော့မှဒီထက်မင်းပုတ်ပေးပြီးတော့အထုတ်တယ်မရောက်ကြရဘူးအဲ့တော့ကံမကောင်းလားကောင်းလားကံကောင်းလို့ဒီအကျိုးပေးကောင်းတယ်ဆိုတော့မချမ်းသာဘူးလားအခုဒီနေ့ပဲတချို့ယောဂီတွေအမေလက်တွေပြောက်လို့ဟလာကိုယ်တွေပေါ့လို့ဖြစ်လာတယ်ကိုယ်နေတော့ကိုကြည့်ရတာပေါ့လို့ပေါ့ဒီတဲ့ဝင်ဖို့ပဲပြင်တွေ့တာဟုတ်လားသူတို့ငိုက်ပြီးတော့တခါတုတ်အဲ့တော့ခေါင်းကပြန်ပထောင်တော့ဖြစ်နေတာအဲ့လိုမလုပ်နဲ့အဲ့ဒါကျိုးသားအဲ့တော့ဟိုမှာကျင်းနေတဲ့ဒီတရားကြီးကျင်းနေတာမကောင်းလားကောင်းလားဟုတ်ပါဗျာကျင်းတယ်မှာကံကောင်းတယ်လို့ငါမှအကျိုးပေးကောင်းတယ်လို့အခုကံကောင်းမှနောက်အကျိုးပေးကောင်းပါဟုတ်လားဟုတ်ပါဗျာအဲ့ဒါလို့ဆိုရင်ရှင်းတာကောင်းလို့အခုကောင်းပြီအခုကောင်းမှနောက်ကောင်းပြီနောက်ကောင်းအောင်အခုကောင်းကြပါစို့ဘာလို့ရမှာလဲကောင်းရဲ့လားအခုဘာလို့ကောင်းနေတာလဲရှေ့ကကောင်းတယ်လို့ဟုတ်ပြီလားဒီမှာပဲပြီးတော့မြင်နေရမှာလားရှေ့ကိုတခါမသွားဘူးတော့သွားအောင်ပါလားသွားလို့ရှိရင်အဲ့ဒီနောက်မှာကောင်းလို့ရတာအခုဘာလို့ရမှာလဲကောင်းတယ်ဟုတ်ပြီလားအဲ့ဒီရည်ရည်ကအဲ့လိုတွေးပြီးတော့မှအရှင်မင်းကြီးတဲ့အကျွန်ုပ်ကဒီလိုတွေးမိပါတယ်အကျွန်ုပ်ခံစားနေတဲ့ကုသိုလ်အကျိုးအဟောင်းကုသိုလ်ကလည်းဖြစ်နေခြင်းကြောင့်အကျွန်ုပ်ဒီတိုင်းဆိုလို့ရှိရင်တော့ဘာမှဒါနသီလဘာဝနာကုသိုလ်မပါတော့အကျွန်ုပ်အပယ်လေးပုံတစ်ပုံရောက်ရမှာလားတဲ့အဲ့ဒါကြောင့်အဲ့လိုလူမလာတာအပယ်လာလို့လားလက်ရနိဗ္ဗာန်သွားဖို့လားလက်ရတော့မထည့်ပါနဲ့နိဗ္ဗာန်သွားဖို့လို့ထည့်လိုက်တာဟုတ်ပြီလားနိဗ္ဗာန်သွားဖို့လာလားအပယ်သွားဖို့လာလားအခုပုံနဲ့တော့ဘယ်လိုလဲကိုပုံကိုပြန်ကြည့်နိဗ္ဗာန်သွားမှာလားအပယ်သွားမှာလားဆွဲတင်တော့ပေါ်ပါနဲ့မရဘူးအဲဒါကြောင့်မလို့ကျွန်ုပ်ကိုတဲ့ယဟန်တစ်ပါးတော့ပြေးကြပါတဲ့ဒီဘုရားကြီးကဘာသွားတောင်းတာလဲဘာလို့တောင်းလဲဆိုတော့ဒီဘုရားဆိုတော့အပြင်ထွက်လို့ရလားအပြင်ထွက်တော့မရတဲ့ချိန်ကဆိုတော့အပြင်မှာသွားမှတော့တွေ့ကျင်ပါတယ်တန်းကျင်ပါတယ်သွားမှတော့တရားနာကျင်ပါတယ်ဥပုသ်ဆောင်ကျင်ပါတယ်ဆိုတော့အခွင့်ကမလွယ်ဘူးဒီဘုရားကြီးဟုတ်ပြီလားအဲဒါကြောင့်မလို့အကျဉ်းတော့ကိုယဟန်တစ်ပါးပြေးပါကျွန်တော်ဆုံးလောင်းကျင်ပါတယ်တွေ့ကျင်ပါတယ်ဆုံးကတ်ကျင်ပါတယ်ဆိုတဲ့ချိန်ကကြတော့ဒီကြီးကလည်းသူ့ကိုယဟန်တစ်ပါးပြေးလိုက်တော့ယဟန်ရဲ့သဘောကိုပြောတာကသူကဘယ်လိုပြောလဲဆိုတော့ဘာဝိတ္တိကလေးကပွားများပြီးတော့ဣန္ဒြေရှိတဲ့ကိုတော်ကိုမင်းကြီးကပေးပါတယ်တဲ့ကိုတော်ပေးလိုက်တာလေဣန္ဒြေရှိတဲ့ကိုတော်ဗျာပွားပြီးတော့ဣန္ဒြေရှိတဲ့ကိုတော်တဲ့ကြောက်ကိုတော်မဟုတ်ဘူးနော်ဒါကြီးနေတဲ့ကိုတော်ဒီပါသေးလားပါဘူးဣန္ဒြေပွားပြီးတော့ဣန္ဒြေရှိတဲ့ကိုတော်တဲ့
ala chi lene chanya ala ngeni tette eri ko myo ko tu phai lai ba le so bara tu pong ma yahana lo ko myo po era phai lai de chin la ja ro era tiri rama ha aku athabi de de di so ha de sa la lu sin khone ye adat chi de bi ro athabi de de sa ko tu dai de ku do kaung mu kan jaလုံးဝခါလောင်မို့လို့ရှိမရှိတဲ့လုံးဝတခါမှကိုစားကိုမစားတဲ့သိကိုမသိကြနိုင်တဲ့မိုးမနာမသိအမြဲတည်းနိဗ္ဗာန်ရောက်ပါလို့အရှင်ဘုရားဆိုတော့မှနိဗ္ဗာန်ကိုရည်မှန်းတော့အဲ့ဒီပွားပြီးတော့ဣန္ဒြေရှိတဲ့အရှင်မြတ်ကိုဆန့်လူရမ်းလိုက်ပါလေတဲ့ဟုတ်ပြီလားအေးဆန့်လူရမ်းတော့ဟောသူကသူလိုချင်တဲ့သူမတောင်းတာဟုတ်လားဒီဘုရားကြီးပြဖို့တောင်းတာလားမတောင်းဘူးဟုတ်ပြီလားအဲ့ဒါနဲ့တတိတော်မှာအဲ့ဒီလိုလဲလောင်းလိုက်တော့အေးဟောသူတောင်းတဲ့သူနဲ့ပြည့်စုံသည်ဆိုတော့အနုမောဒနာတရားဟောကြတာအရှင်မြတ်ကြီးကြသွားပါပြီအဲ့တော့သူဆုံးတဲ့ချိန်လေးသူရတဲ့ကုသိုလ်ကောင်းမှုကလည်းအဲ့ဒီဘာကသုတိတိကျနတ်ပြည်တို့ရောက်ပါပြီဘယ်ရောက်ပါပြီလဲနတ်ပြည်ကနေလူပြည်ကနေနတ်ပြည်စုံတိုင်းနဲ့အပေတို့တကြိမ်မှမကြပါဘူးဘယ်နှကဘာတုန်းကသူတဲ့တာ60ကဘာတက်တုန်းကဘယ်နှကဘာတက်တုန်းကဒါလည်းဒီလိုတော့အပေမကြဖို့သူတောင်းသေးလားဒီသံဃာနဲ့သံဃာတွေကြောင်းသေးလားဒီသုံးကိုလူရတဲ့တစ်ချိန်ခဏအခါပြေတဲ့သုံးကိုလူရတဲ့ကုသိုလ်ကောင်းမှုကံကြောင့်လုံးဝအခါပြေစေတတ်တဲ့နိဗ္ဗာန်ကိုရောက်ပါလို့ဤမဥမနာမတိအမြဲတည်းနိဗ္ဗာန်ရောက်ပါလို့ဤလို့တောင်းတဲ့ဟိုကတောင်းတဲ့ဆုနဲ့ပြည့်စုံစီလို့မပေးတော့ဘူးလားပေးပါပါဗျာအဲဒီကုသိုလ်ကနေပြီးတော့နိဗ္ဗာန်ကိုမရောက်သေးတဲ့ကလကလောကပဲချမ်းသာကိုဆောင်းတဲ့လူဘဝလူချမ်းသာတဘဝနဲ့ချမ်းသာပြမဘဝပြမချမ်းသာမဆောင်းလားပါပါဗျာကုသိုလ်ကဆောင်းထားသည်တောင်းတဲ့ထဲမှာမပါပေမဲ့ဘုရားခဏပြောပါလေဒီကနေပြီးတော့ရံကုန်သွားမယ်ဆိုတော့မှရံကုန်ပဲမှန်ပြီးတော့ဒေသကတွေစုပြီးတော့မှအမေရိကနဲ့ရံကုန်သွားတယ်ဘုလိုဒီရန်ဒီတောင်လုံးကနေထွက်တာမကြတဲ့ဟိုမယန်းကုန်မရောက်ဘူးလားမှန်ပါဗျာနောက်ကြိုက်လို့မရောက်ဘူးလားမှန်ပါဗျာဟိုကဘုရားကြီးနဲ့ဇက်ကတာတော့မရောက်ဘူးလားမှန်ပါဗျာသဘောတော့မရောက်ဘူးလားမှန်ပါဗျာသူတောင်းတဲ့ပါလားမှန်ပါဗျာဒီမနဲ့ပါလားမှန်ပါဗျာဝါရံစီမှာရောက်သွားတာပဲအခုလည်းဒီလိုပဲနေဗ္ဗာန်ကြီးမှာလည်းနေဗ္ဗာန်မရောက်သေးဘူးဆိုလူဘဝလူချမ်းသာနတ်ဘဝများဓမ္မဘဝပြမချမ်းသာဆိုတာပြီးပြီးသားလေဟုတ်လားမှန်ပါဗျာအဲ့ဒါကဒီနေ့တော့မှ90တက္ကဘာနဲ့သုံးတိလူရနဲ့ဘုဒ္ဓကောင်းမှုနဲ့90တက္ကဘာတိုင်းနဲ့အပေတို့ဒီချိန်မှာမလာဘဲလူဘဝလူချမ်းသာနတ်ဘဝနဲ့ချမ်းသာမှာလူဘဝမှာလည်းလူချမ်းသာအပြည့်စုံနတ်ဘဝမှာလည်းချမ်းသာအပြည့်စုံဆိုတော့ခொနကအကျိုး10ပါးတွေလူဘဝမှာလည်းလိုက်မရဘူးလားနတ်ဘဝမှာလည်းလိုက်လို့မရဘူးလားအဲ့လိုရပြီးတော့မှတတိတော်တို့အခုကောရမမြတ်ကြီးကောမြတ်ပွင့်တဲ့အချိန်မှာတတိတော်မှဒီသာသနာ့မင်းမျိုးမှာလာပြီးတော့မိတ္တာဆိုတဲ့အမည်နဲ့သာသနာ့မင်းသမီးဖြစ်ခဲ့ပါပြီခင်ဗျာ။ဘာလာဖြစ်တယ်။သာသနာ့မင်းသမီးဖြစ်ခဲ့ပါလေခင်ဗျာ။ဘုရားဓမ္မတင်တရားမင်းကြီးဘုရားရှင်ကိုယ်တိုင်ကြွလာတဲ့အချိန်ခါမှာတတိတော်မှဒီတရားပေးစားတဲ့လာကြမှာကအာထုတ်ခဲ့ပါလေခင်ဗျာ။တရားနာအောင်ကဘယ်ကုသိုလ်ကသို့တော်လဲဆိုတော့နိဗ္ဗာန်ကိုကြည်မှန်းတဲ့အချိန်ကကြတော့လူတန်းတဲ့ကုသိုလ်ကောင်းမှုကံကသင်ဟာနိဗ္ဗာန်ကိုမှန်းပြီးတော့သူရနေတဲ့ပုဂ္ဂိုလ်ဒီလိုစိတ်တွေခံစားလို့နိဗ္ဗာန်မရသေးဘူးတရားကိုနာမှတရားကိုအားထုတ်ပါလို့ဒီကုသိုလ်ကတိုက်တွန်းတာဟုတ်လားအခုတရားကိုနာပြီးအားထုတ်ကြည့်တယ်ဆိုတာအမေတွေတိုက်တွန်းလို့လားဟုတ်ပါဗျာဆရာသမားတွေတိုက်တွန်းလို့လားဟုတ်ပါဗျာဒီလိုမျိုးတွေကတွန်းဖို့လို့လားဟုတ်ပါဗျာအတိတ်ကပြုခဲ့တဲ့ကုသိုလ်ကောင်းမှုကနှိုးတော်လို့ရောက်လာတာတဲ့ဟုတ်ပြီလားဟုတ်ပါဗျာအဲဒီကုသိုလ်ကသင်သွားပြီးတော့တရားနာပြီးတရားကိုအားထုတ်ပြီးသင်စည်းစိမ်ခံစားဖို့လုံးဝလာကြတာမဟုတ်ဘူးနိဗ္ဗာန်ရောက်အောင်အားထုတ်ကိုလာခဲ့တာလို့တိုက်တွန်းလိုက်တော့အဲဒီကုသိုလ်ကလည်းသိုးတော်လို့သာပိုက်မှာမိတဲ့တော်ဂေါရမီဘုရားရှင်ဗရမကြီးထာမှာဘိက္ခုနီမှာဝိဖို့ရတောင်းမှတော့တတိတော်လည်းအဲဒီဒီလေးတော်ဂေါရမီနဲ့အတူတူပါသွားပြီးတော့မိတဲ့တော်ဂေါရမီနဲ့အတူတူကဘိက္ခုနီမှာဝိခဲ့ပါသည်ဘုရားလည်းဝိခဲ့တာလေမိတဲ့တော်ဂေါရမီနဲ့အတူတူကသွားပြီးတော့ဘိက္ခုနီမှာဝိခဲ့ပါသည်ဒီကုဏဝိသေတရားဓမ္မတွေဖြစ်ကြတယ်ကိုအားထုတ်တဲ့ချိန်မှာတတိတော်မှာဒီအာသောကုံကယဟနာသီရိမှာဖြစ်သွားပါသည်အကြောင်းကလည်းလို့ရှိရင်ကုသိုလ်ပြောလို့ရှိရင်အတိတ်ဘကသွန်းတစ်ချိန်ဆိုရတဲ့ကုသိုလ်ကောင်းမှုကံဟုတ်ပြီလားမှန်ပါဗျာအခုတော့မိတို့ရာသက်ကတောင်းသက်ကတောင်းသက်ကသွန်းပရိဒါအတူမျိုးဟုတ်လားဟုတ်ပါဘူးတဲ့ဒါလည်းပြင်သူရာတော့ဒီလောက်အကျိုးကျေးဇူးရှိတဲ့ရာသက်မှာတောင်းသက်ကမိမိတို့သွန်းပရိဒါပြင်ဖြစ်စေတဲ့ဒီနေ့မှာဒီနေ့မှာတည်းရဲ့အဲ့လိုလူမယ်ဆိုလို့ရှိရင်တော့သို့ပါရမရှိဟုတ်ပြီလားမှန်ပါဗျာအဲ့ဒီနောက်ပြီးအကျိုးတွေတော့မမျှော်နဲ့တော့မတောင်းနိုင်တော့ဘူးလားမှန်ပါဗျာကျဲကူးရေပါတယ်နဲ့ကျဲကူးလို့ဒီသုနာမှာရေပါတယ်လို့အကြောင်းကုသိုလ်ကပြီးအကျိုးဆိုတာပါပြီးသားပဲအဲ့ဒီအကျိုးတွေထဲမှာဘယ်လောက်ပဲ10ပါးပြီးပါလေဆိုအိုနာပြီးဖြစ်ခြင်းရတတိတော်တော့
အိုနာတယ်မကြောက်ပါဘူးအိုနာတယ်လို့ရနိဗ္ဗာန်ဆိုခြင်းလို့လူပါလေဆိုရင်အဲ့ဒီကုသိုလ်ကနိဗ္ဗာန်ကိုခုပို့လိုက်လားပို့လိုက်လားပို့လိုက်နော်အဲ့ဒါကြောင့်ဒါနပြုရင်လည်းဘယ်မှာမှလည်းနိဗ္ဗာန်သီလဆောက်တည်ရင်လည်းနိဗ္ဗာန်သမထဘွားရင်လည်းဝိပဿနာဘွားရင်လည်းဝေယဝကျကုသိုလ်လုပ်လို့ရှိရင်လည်းနိဗ္ဗာန်ကိုပဲမှန်းပါတဲ့ဟုတ်ပြီလားအဲ့လိုမှန်းနေတဲ့ပြုလိုက်တဲ့အခါကျတတိဓမ္မပြီးဒိဋ္ဌိဓမ္မပြီးတော့အာသောကံယနာပိနိမဖြစ်တော့သူယနာဖြစ်တဲ့ဘဝလေးပြန်ပြောကြတဲ့ချိန်မှာကိလေသာဇာတိတာမကျန်တတိဓမ္မကိလေသာတွေအကုန်လုံးမနည်းနဲ့ချိုးလိုက်ပါပြီကိလေသာတွေဇာတိနဲ့ချိုးတာအခုလည်းဘုရားပြိတ္တဝိပဿနာတရားအားထုတ်တယ်ဆိုတာဒီလိုကိလေသာတွေဝိပဿနာမနည်းနဲ့ချိုးတာဇာတိနဲ့ချိုးတာဝိပဿနာမနည်းနဲ့ချိုးတော့အပြီးတော့မပြောင်းသွားဘူးနောက်ကလောဘကလည်းနဲ့ချို့တော့မှတကယ်ပြောင်းသွားမှာဟုတ်ပြီလားဝိပဿနာမင်းမလာပဲနဲ့လည်းလောဘကလည်းလာမှာလားမလာဘူးအဲ့ဒါကြောင့်ဒီမှာပါလဲကိလေသာဇာတိဓမ္မကျန်ဘဝတ္တိသမုပဒာအရှင်မတို့တတိတော်ကိုအမြဲတမ်းနှိမ့်ဆက်တဲ့ဓမ္မကိလေသာကိုကာမဝိပါကဝိသုဒ္ဓမရှိဘူးလားတတိတော်ကိုတဏ္ဍာနှိမ့်ဆက်တဲ့ကိလေသာဝိတ္တိလေတတိတော်ကနှမင်းနဲ့ချို့လိုက်တာလေကိလေသာကိုကုန်သွားတယ်ဆိုတော့ကာမဝိတ္တိလည်းမကုန်သွားဘူးလားကာမဝိတ္တိတဲ့သူကနတ်ဘဝပြမဘဝအပေဘဝတွေသွားရအောင်မလားသွားတော့ဝိပါကဝိတ္တိလည်းကုန်သွားပြီသူကနတ်ဘဝအပေဘဝဆိုတာကဘာလဲဝိပါကဝေါဟုတ်ပြီလားဒုက္ခနတ်ဘဝပြမဘဝအပေဘဝရောက်ပြီးတဲ့ကဘာလဲကာမဝေါအဲဒီကာမကိုပြုတာကဘယ်လိုလဲကိလေသာဝေါလို့မရှိဘူးလားကိလေသာဇာတိဓမ္မကျန်ကိလေသာတွေကုန်သွားပြီဆိုမှကံကုန်သွားပြီကံကုန်လို့ရှိဝိပါကဝိတ္တိမကုန်သွားဘူးလားအဲဒီဝိသုဒ္ဓကုန်တော့မှနိဗ္ဗာန်ရောက်ပြီဒါမှနိဗ္ဗာန်ရောက်တာလေဒီလိုတော့ကလူဘဝလူချမ်းသာလို့ကြောင်းပါတယ်ဆိုတော့ဘာလို့ဖြစ်နေလဲကိလေသာဟုတ်ပြီလားလူဘဝလူချမ်းသာလို့ကျင်တာကဘာလဲကြောင်းလိုက်တာကရတာကနိဗ္ဗာန်ရောက်မှလားဝတ်လည်မှလားဒါကြောင့်လူဘဝလူချမ်းသာလည်းဘဝလည်းပြမပါပြမချမ်းသာကြောင်းလိုက်တယ်ဆိုတော့ဝတ်ပြတဲ့အတူလားဝတ်လည်တဲ့အတူလားဒီနေ့မိမိတို့ကသံဃာတာနဲ့တူတယ်ဆန်းရွှေတယ်ဝေယဝကျတူတယ်ဆိုတော့ကိလေသာကိုပါသေးလားကိလေသာကိုချုပ်တဲ့အတူဟုတ်ပြီလားကိလေသာကိုချုပ်တဲ့ဆိုလို့ဒီကာမကိုမချုပ်ဘူးလားကာမကိုချုပ်တဲ့ဆိုလို့ဒီဝိပါကကိုမချုပ်ဘူးလားအဲဒါကြောင့်မို့လို့ဒီလိုတော့ကိလေသာကိုကာမဝိပါကကိုဆိုဝတ္တောကကိုကြောင်လို့ကိလေသာကိုကာမဝိပါကကိုတွေကလွတ်ချင်တော့ဒီလိုတော့ဒီသံဃာတာနဲ့အတူသာပစ္စည်းအတူဒီတော့ဝေယဝကျကုသိုလ်တွေကိုပြုကြပါလေဒီလောက်ဆောက်တည်ကြပါလေသမထဘာဝနာဝိပဿနာဘာဝနာတွေပွားများကြပါလေလို့အဲလိုပြုမယ်ဆိုရင်အဲ့ဒီဒိဋ္ဌိမှာရောက်တယ်လို့မရောက်နိုင်ဘူးလားရောက်နိုင်ပါဗျာသူပြောတာကအများကြီးပဲကိလေသာဇာတိဓမ္မယဘဝတတ္တိသမုဒ္ဒဘဝအာရုံနဲ့ပြီးတော့နှုတ်လိုက်တာဒီနာဘုရားဗန္ဒနာစေတဝဝိရာမိအနာတဝါဒီနောင်ကျိုးထွက်သွားတဲ့ဆင်မကြီးတစ်ပွဲတတိတော်ပါလဲသံဃာနှောင်သွင်းထောင်ခြင်းကလည်းတတိတော်မှာလွတ်သွားပါပြီလို့သူကကြောက်ပြောတာဒီအများကြီးတဲ့နော်အဲဒါကြောင့်လို့ဘုန်းကြီးပြိဿတွေလည်းပဲအခုတော့ဒါကိုသိကြတော့မိမိတို့ဒီကိလေသာစုံရင်းရုပ်သိမ်းရာကိလေသာကိုကာမဝိပါကောဝိသောကစုံရင်းရုပ်သိမ်းရာနိဗ္ဗာန်ကိုလိုချင်တဲ့တတိတော်သူပါတယ်တမ်းပါတယ်သီလဆောက်တည်ပါတယ်သမထဘာဝဝိပဿနာဘာဝနာတွေပွားကြပါတယ်လို့အဲလိုသူတည်းချင်းဘုရားကဆုံးရင်ရုပ်သိမ်းရနိဗ္ဗာန်ကိုရောက်ကြပါစေကုန်သောလို့ဆုတောင်းကြတာဒီကုန်းချုပ်ကြတာမှရည်စက်တော့ကြအမြဝေကြရအောင်နော်။ဘာဝရာတိယအဘိဓမ္မာပုံညမင်္ဂလံသုမနေပဒနေအတ္တမနေသင်္စိတံပုံညသိမတဗာမင်္ဂဒရဏသဗ္ဗပါဏိနံသမံလဗန္တုဒေသဝေမဟိယာသာတုတတိတေသုမနေဘုရားတိနာရဲ့လောကဝါငေါကြကုန်ရဲ့ပဒနေမောင်္ဂကရဏညတတာကျွန်းတော်တုံးညိုရကုန်ရဲ့အတ္တမနေပရဒိနာရဲ့လောကအာရစေတ္တပြသိရကုန်ရဲ့နောက်အာနိညတာဒီပါရမီရင်ကျူဇာနိထုတော်ပင်ကုသိုလ်ရှင်အကျဉ်းတော်သည်ဒေဒီသာစေနာကောင်းတဲ့သက္ကကျင်လူစီပါများအတော်ခဲ့သမျှသောဒီလိုဘုရားမင်္ဂလာဣဒာနာသီလသမဏဥဒ္ဒနာဥဒ္ဒသောကုသိုလ်မင်္ဂလာကောင်းမှုအစုသူသည်ဘာဝနာသစ္စာလေးခံခြင်းကိုပြန်ရှင်းသုခတုဝိညာဉ်ကိုစီကောကတောင်းနိုင်အမှန်ဖြစ်ပေသောသာမသာဟောဒီဖြစ်စေသာဘောဒီသာမသာဘောဒီခေါ်စွာသောမဉ္ဇဉ်လေးပါအတိသောဘောဒီဉာဏ်များ၏ဒီတရားမဖြစ်အောင်ဒီလိုသာမအခေါင်လေးအာတိတော်ထောက်ပံ့သည်အာထုမြင်လက်ခံနဲ့မြတ်ပြီးတဲ့သို့မလဲပေါ်မှာဣဇာစီဖြစ်ဖြစ်ပါစေတည်းဒီဘကဘုံရတာစေနာပေါင်းတန်ဆက်တန်ကြည်လူစည်းပါးများအတော်ခဲ့သည်များသော
ဒါနတိနာသမဏဇဒနာသောသောကုသမင်္ဂလာကောင်းမှုအစုစုပါဝိသကတိခေါ်ရကုလကောင်းရဲ့ဘုရားကကိုလေသဗ္ဗဗန္ဒနာမိဘဆရာသမားအစာရဲ့ဘုံတော်မှလည်းသင်ကြားဖြစ်ကုန်ခါတေယုံတော်လုံးစုံဘုံတော်လူနာဇမတတ္တဝအနန္တမှန်သမျှတို့အားတရားမတရားပြတ်တဲ့လူတော်ပြေလိုက်ပါကုန်၏ဝါတရားမအမြအမြဟုပြေလိုက်ပါကုန်၏ဒီသာမိဘဆရာသမားဆရာရဲ့ဘုံတော်မှလည်းသင်ကြားဖြစ်ကုန်ထိုခါတေယုံတော်လုံးစုံဘုံတော်လူနာဇမတတ္တဝအနန္တမှန်သမျှတို့သည်အာမေတိမြတ်သာဒီပါရမီရင်ကျူးသာရိဟုတော်တွင်ကုသိုလ်ရှင်အကျဉ်းတို့နှင့်သမာအမိမြတ်သဘာဝရဇာတိရှိကြပါစေကုန်သတည်းယာဟုသေသနာနှင့်နေသိနေတော်သုဘပိကြဣမာပရိယေရှိသည်အာမေတိမြတ်သာဒီပါရမီရင်ကျူးသာရိဟုတော်တွင်ကုသိုလ်ရှင်အကျဉ်းတို့သည်ဣဒ္ဓံတေတုတတောတခုသောပြုဝဲကိစ္စကြောင့်တတိအရာ၌သီလခံလာသည်ကိုအလုံးရှိကုန်လာသောနောမြတ်သာဒီပါရမီရင်ကျူးသာရိဟုတော်တွင်ကုသိုလ်ရှင်အကျဉ်းတို့သည်တတိတေသတိအရာ၌ခါတုကုတ္တဝေသာတိလောက်သောအရှင်ရာအပြင်မြေရောရေပါသီလ